တော်တာရှင်များရှင်ကျမတို့မြန်မာနိုင်ငံဟာမိမိကျိုင်းနှစ်သက်ရာဘာသာကိုလွတ်လွတ်လပ်လပ်ကိုးကွယ်ခွင့်ရှိတဲ့နိုင်ငံတစ်ခုဖြစ်ပါတယ်လွတ်လွတ်လပ်လပ်ကိုကြိုက်ရာရွေးပြီးကိုးကွယ်ကြသူတွေတဲ့မိဘကဗုဒ္ဓဘာသာဖြစ်လို့ကိုလည်းဗုဒ္ဓဘာသာဖြစ်မိဘကခရစ်ယာန်ဖြစ်လို့ကိုလည်းခရစ်ယာန်ဖြစ်မိဘကမွတ်စလင်ဖြစ်လို့ကိုလည်းမွတ်စလင်ဖြစ်ကြရတဲ့သူတွေကယာနုံတော်တော်များမယ်လို့ထင်ပါတယ်ရှင်တနည်းဆိုရရင်မိဘကိုးကွယ်လို့သာကိုးကွယ်လိုက်ရတယ်အများသည့်မြေယိုဖလာသည့်ကလွဲလို့ကိုကိုးကွယ်တဲ့ဘာသာအကြောင်းကိုတောင်ထဲထဲဝင်ဝင်မသိကြတဲ့သူတွေများလိမ့်မယ်ထင်ပါတယ်ရှင်သောတာရှင်များရှင်သောတာရှင်များဆက်လက်နားဆင်မဲ့ဆရာတော်နဲ့ကြောက်ကွင်းအမေးဖြေဇလန်းနေကဇက်ကောင်တွေနဲ့မိတ်ဆက်ပေးပါရစေအမေးရှင်မောင်စူးစမ်းနဲ့မတ်စပယ်တို့ကတောင်တွင်းကြီးနယ်ပွားတောင်တွင်းကြီးသူတောင်တွင်းကြီးသားဇနီးမောင်နှံမတောင်တွင်းကြီးဆိုတာကတော့မြမပြည်အလဲပိုင်းမြေလက်ဒေသမကွေးတိုင်းအတွင်းကမြို့လေးတစ်မြို့ဟာမြမစာပေသမိုင်းမှာပေလေးပင်ရှင်လေးပါဆိုတဲ့စာဆိုကျော်မော်ရီပေါ်ထွန်းခဲ့တဲ့မြို့လည်းဖြစ်ပါတယ်မောင်စူးစမ်းတို့ဇနီးမောင်နှံဟာအိမ်နီးနာချင်းကျောင်းနေဘက်တငယ်ချင်းဘဝကနေအချင်းချင်းဘွဲရအိမ်အောင်ကြလို့တနေတကြီးမှာတာဝန်ထမ်းဆောင်ပြီးခွင့်ရတော့တောင်တွင်းကြီးကိုပြန်ရောက်လာတဲ့အချိန်ပေါ့ရှင်ကျမပနာမတင်ပြခဲ့သလိုမောင်စူးစမ်းတို့ဇနီးမောင်နှံဟာလည်းဗုဒ္ဓဘာသာဝင်တွေဖြစ်ပေမဲ့ကိုယ့်ဘာသာအကြောင်းကိုမိယိုဖလာတိသာသိခဲ့ကြတဲ့သူတွေပေါ့ရှင်ကိုယ့်ဘာသာအကြောင်းမသိတဲ့အပြင်ကိုမျိုးကနိုင်ငံတလွှားသိမ့်သိမ့်တောင်းအောင်နာမည်ကျော်ခဲ့တဲ့ဆရာတော်ရှင်ဥက္ကဋ္ဌအကြောင်းကိုလည်းမသိတော့အနေနဲ့ရက်ရက်ကိုရောက်တိုင်းတောင်တွင်းသူတောင်တွင်းသားမှန်သိလို့ဆရာတော်အကြောင်းဆရာတော်ရေးတဲ့စာအုပ်အကြောင်းအမေးခံရတိုင်းမဖြေနိုင်ဖြစ်ပြီးဒီတခါတောင်တွင်းကြီးရောက်ရင်တော့မိကိုမေးရမယ်ဆိုတော့မိကွန်းတပွေတပိုက်နဲ့အဖြေရှင်ဥတုဒ္ဒစီကိုရောက်လာခဲ့တာဖြစ်ပါတယ်အဖြေရှင်ဥတုဒ္ဒကတော့ဆရာတော်ရဲ့လင်းရင်တစ်ဘက်တူဖြစ်တဲ့အပြင်ရှေ့မီနောက်မီဘာသာရေးလိုက်စားသူတူဖြစ်ပါတယ်မောင်စူးစန်းတို့ဇနီးမောင်နှံတွေရဲ့မိဘများနဲ့လည်းတငယ်ချင်းတွေဖြစ်တဲ့အတွက်ရက်ဆွေရမျိုးဦးကြီးဆိုရင်လည်းမမားဘူးပေါ့ရှင်တော်တာရှင်များရှင်မောင်စူးစမ်းနဲ့မတ်စပယ်တို့ရဲ့အမေးနဲ့ဥတုဒ္ဒရဲ့အဖြေကိုနားဆင်ရင်ကို့ဗုဒ္ဓဘာသာအကြောင်းလည်းသိခရစ်ယာန်ဘာသာအကြောင်းလည်းသိသွားစီမဲ့တစ်ချိန်တစ်ခါကတကယ်ကိုဖြစ်ပေါ်ခဲ့ဘူးတဲ့ကြောက်ကွင်းဘာသာရေးပြိုင်ပွဲနဲ့ဆရာတော်အကြောင်းကိုဆက်လက်နားတော်တာဆင်လိုက်ကြပါစို့လားရှင်ဦးလေးဦးလေးဦးလေးရှိပါသလားဟာမောင်စူးစမ်းနဲ့မဆပဲတို့ပါလားလာလာထမ်းကြအောင်မင်းကတော့နည်းနည်းဝလာသလိုပဲသူမကြီးကတော့ပိုးချောလာတယ်မှတ်တယ်ဟောဦးလေးကတော့ပြောတော့မင်းဟောဒီမှာထုံးမုံလက်ဆောင်တမိကိုချောတယ်လို့မပြောခင်ကယူလာပါတယ်နော်ဦးလေးအေးအေးဒါနဲ့မင်းတို့ဘယ်တော့ကရောက်တာလဲမြို့ကိုပြန်မလာတာတော်တော်ကြာသွားပြီနော်ဟုတ်ကဲ့ကျွန်တော်တို့မင်းရရောက်တာပါအလုတ်ကခွင့်မရတာနဲ့ကျွန်တော်တို့လည်းအခုမှပဲကုမြုပ်ကိုပြန်လာဖြစ်တော့တယ်။ gain အခုဘာကိစ္စအထူးတလေရှိလို့ဦးလေးစီရောက်လာတာလဲ။အလဲသဘောတက်တက်ပဲလားကွ။တိကျင်တာလေးတွေမေးချင်းလို့ပါဦးလေးရေ။ဦးလေးကရှေ့မီနောက်မီဆိုတော့ကျွန်တော်တို့မသိကြတာလေးတွေအဲပြောရရင်တော့အမတ်တမဲနေခဲ့ပြီလို့လွတ်ခဲ့ရတဲ့ယန္တနာလေးကိုပြန်တူးကျင်တဲ့သဘောပါ။ကျွန်တော်တို့လင်မယားဝင်းနမ်းဘွားနဲ့နေတကာရောက်တော့တောင်တင်းသူတောင်တင်းသားမှန်းလဲတိရောကုမျိုးကဆရာတော်အကြောင်းနဲ့စာအုပ်တွေအကြောင်းမိကြအမြန်းကြဆူနေကြလုံးလုံးပါအဲ့ဒါနဲ့အကြောက်ခုစလောက်ကလေးပြောကြည့်တော့ကျွန်တော်တို့ပြောတာတည်းသူတို့ပြောတာကပူပီခိုင်မာတယ်လို့ဖြစ်နေတော့တစ်ခါနှစ်ခါလောက်ပဲဖြည့်ရတယ်နောက်တော့ကျွန်တော်တို့လည်းပါဇက်ပိတ်နေကြရတယ်ဒါကြောင့်တောင်တင်းရောက်ရင်တော့ဦးလေးစီမေးရအောင်မယ်ဆရာတော်စာအုပ်တွေလည်းဦးလေးအကူကြီးနဲ့ရှာအောင်မယ်လို့ဖိုတဲ့ကအားခဲထားခဲ့တာဟုတ်တယ်ဦးလေးရဲ့ကျမလည်းဒီလိုပဲတောင်တွင်းသူဖြစ်ပြီးဒါတောင်မသိရကောင်းလားလို့အပြောခံခဲ့ရတာဟေးဗောငါတူတူတူမကြီးတို့ရာဒါကတော့ထုံးစံလို့ဖြစ်နေလားမပြောတတ်ပါဘူးကွာကို့အနာရင်လင်းရောင်ကြီးကအားကောင်းနေလို့အလင်းအားနေတဲ့အဖြစ်ကိုမခံစားရတော့အလင်းတန်ဖို့ကိုနားမလည်သူလိုပဲဗောဆရာတော်ကြီးကတိတ်တော်လွန်းတန်လွန်းတော့ဒါကိုပဲဂုံယူပြီးတို့မျိုးကလူတွေကလည်းအလိုလို
都比总多加比路天大家的啦。这都加了嘞有啊那边啊有啊他们进入说的路北江啊呗北有啊个呗北都是啊呗说比江边有啊边山啊边说的路没跟人家都慢大慢地里面急急难难那么看人家嘞把人不挂。阿妈的妹你给你的别多真的路嘛是吧嘞江边有啊边山啊边说的路没是吧屋里好吧嘞屋里江带动啊江山乌沙比楼亚罗嘞楼乌沙比呢阿妈的妹妹你来给家了吧屋里一百块他讲嘞那就是屋里是要来家的不屋里个那就是独马鸡的屋别问你的没把握也不要撇掉的多不得别问他吧给给没有地震没见到的别问他吧哦 OK 听说吧屋里真的是你的命要多少如果改变的物啊照顾一老婆公司的照顾特别的都表表的爱照顾多少把他的客人把他都讲过讲都慢过慢表家出家的物慢单点他们地下的哎比如不大把他别个单位有表述多的不够啊真的是当年你啊下容慢的地里下的书包的物理的真的是够大哦今天大哦比如当年他去也比都没表嘛地下了咕咕咕我得懂得骗嘛啦，所以说的呢，推拢一百比，爱你米啦，加油有力。嘿，第六位不挂，菩萨现在在多高堂？菩萨呢，眼里都得瞧，满这比你家喽。菩萨在不能里边表达的，把这丫头慢慢地来呀，他就来细的挂。嘿，该买都会别看嘛，这丫丫哦，就这丫头就来。是个这里慢来哩，唔哩，真好嘞！见面都会撇卡嘛，唔哩是比啦啦吧呗。哎，你交关爷老婆出来扫嘛，一撇撇撇扒拉路，眼睛还飘哩。这片呢，这片七天飘下出来了哩，没把握。没弄有嘛，对面来的都是西老板嘞，阿他送咱米了，嘛等下呀，路开哇，路慢来的。真好，眼睛啊嘞，眼底尖，真好嘞，爸妈没得骗你路，唔哩是比啦啦吧？哎。我就是直接看嘞，老家那边不过挂，我就是路呗，当初嘞路边面上路，那里钱啊，三五天没太点地步，所以欠他嘞借嘞就是我，三三五里路里里那那边托付嘞，阿古所以买单买鸦片，今日后三下着急，退路不的，三五天嘛嘞，退他吧嘞。好啦，有嘞，第六所以喏。怕谁人骂你不？他们呀，交关啥物事嘞没怕的，还得一头把的啥物事嘞怕进来的。哈，这种怕用那种，买单买呀没皮肤贵，面路标的路抽烟，货架一定碰边路要，面路嘛给谁扒拉了呗？面路最简单的个屋里标边没，一旦蹲有多挂。哈，最高呢我屋里呀，给啥来着嘛？嘿嘿，看哪里用过？这苦西家的不得把他那客人变为白马白虫啊八角白豆角啥的切干切来对着八亚马呗三五天干真表你对面里面看渐渐被屋里表表面拿头好给屋里三百的钱啊英格里的车唱过都在巧库内没那地里你妈这个唐尼亚古在西库个宋拉山三年到家内偏薄的尼亚个避开我体感没有的连满了围的教官说的有啊应急帮可能是我失色了戏而一天妈妈后来把他个爱一弄被把比见他个客人把他问题说把他话出来个得及误老人呗如果那个后来把他都是你个客人，我这把他来留下，客人来偷半夜的么？这里的呢，公家个免了的。老苏，都是你要把他的苦的油价嘛，偏偏说了去要了哟。你妈的，别把他的白头文们来报，别的那个爱里个啥来着？这片呢，这片南阳都不好叫，目标南家的内起来了。那样表能的是要下家没，路手比较水鼓呀的。
เฮ้นักสงฆ์เนาะบาตรเจียนเปลี่ยนจักแม่ชุ่มเนี่ยเบิกก็ไหนได้เบิกกูวินจีสุดอ่ะกูไปตู้ไปต่อสู้ปกกูเลยกูเสียใจเลยสิที่ยอกงอยอ่ะที่มาเรียนสาธุสารันรีชกจ่าเลยบุตรบาตรเนี่ยขึ้นยังจะเพ่นเนี่ยจะเพ่กูไปกูเตยน้องบีบีกูเปล่าหลานเนี่ยยาวจีนยาเนี่ยอันนั้นยาดันบ่ของสองหอบยอมเนี่ยเตยหอบเสีย อะไรนี่มาลาเนี่ยเลยอาชงตามมาพูดที่ตัวดูเรื่องมายี่ทุกอย่างเลยกว่าฮะตัวน้องสิ่งนั้นเขาก้มหน้าเองเครียงก้มสาวนี่อ่ะเป็นตัวเรื่องเลยชาลูอ๋อเรื่องเลยล่ะเรื่องเรื่องเบี้ยวมาบอกตัวอี้อ่ะเครียงเบิกอ่ะยังกูมันเดลีเป็นตีมอลามีสาเลยมีอะไรก็แกงอุกแกงจูดูสิลูกคนก็สายบีบ่ะ อาจารย์ต้องจ่ายเปลี่ยนไปด้วยเดือนต่อต้องรู้เรื่องกูยุ่ยไปเลยจ้ะอุ้ยมาสุดละเอ็งสิจังสตาร์ทเดินจังวะจังอุจิยามานายงานลงสัญญาเครียดยังเก่งพอสมควรชุบนายก็สูบไปโอ้แต่ว่าแต่ยังบอกว่าปัจจุบันจะเอาเงินเลยฮันรู้ด้วยน้าออกมาเครียดยังได้ยอดตัวละเด็กน้องนู้นก็น้าไม่รู้เลย อุตาเรียงกงเนี่ยอุตาเรียงมันเลยเด็ดถ้าดูแล้วก็นายอยู่ลงปัจจุบันจีอังลูซาชาพงจีลูกเขยจ้าเลยพงจีลูเรดีเด็ดฉันรู้ผู้ตาบาดาเป็นเก่าก้องต้องเสียละลูเรกูเป็นลาวเลยแต่ตัวมูเรกูงาดีอ่ะแค่เว้ยเพราะฉะนั้นเจ้ากูน่าก็ลูรอยาเสียตัวจีกูหูหลงลูรู้ตัวเสียจ้าเลยนักซีเซนบี ยังกูมันเลยไปคบกูซะเลยซาชาเสียโรจีด้วยกูซาเนี่ยร่างเป็นเลยจังไม่เป็นยี่ห้อเอ็นยี่เขาก็นำมาจีแต่มาคริกาเสียโรจีด้วยสิเลยซาเย็บีเป็นยังไงเลยเพื่อการมาจังไม่เป็นจ้าวเฮ้ยยี่ห้อลูรูเสียโรจีเนี่ยดูต่างกันเลยยี่ห้อพูดว่าเราเด็กกันมาหรือเปล่าก้องชอบี มาเปลี่ยนเงาช่วงไม่ปงปอนี่ลูกสู้ยิ่งปูกันนี่จ้าเลยเปลี่ยนไปยังไงเนี่ยนี่เนี่ยพี่เลยไอ้ลูกแค่นี่เลยใช่ไหมมาเจอมาเพื่อนเนี่ยเอาละพุทธะตาตาหน้าผิวจังวะเสียโรลี่เสียมหานันดาหาลูโรยากูยาวละเลยแค่รู้ตีตัวเราตุเสียตรงนี้ก็นี่เช่นเนี่ยพุทธะตาตาหน้าผิวจังจังอุเสียโร เสียงอุกจะสุดละสิเดตัวกูเรียนตัวเป็นไปไม่สมะสิ่งอื่นตัวจะเลยกว่าแค่นี้ดอกพุทธบาตรเบิกก็เสียโรชิงอุกทากะของสองมีหอบยอมไม่พอเฮ้ยกูถ้ากูนี่เนาะเสียโรจังวะอังกฤษจะเปียเลยอุกกูจีเลยป้าละเลยตัวก็รอสายเสียบัวยอดดอกตรงเพียงกูจีบ่พี่รอยามาซาเปียยาสิอุกก่อน那，过去呢，过来了，给家的，三亚路的八十八。我去蛮多，五大路路讲了，对吧？三亚路线五大路讲了，真聪明，要表扬我嘞。嗯，好大呗。三亚路哈，过烟不啊，一行也不啊个傻逼。曼德里沙丁里，不可古沙丁里路过，就按对南街的，还等那三角个那个。 不过这块外嘛，沙恰西亚罗尼呢，沙恰比格地差。嗯，假如西亚罗个，你那沙恰的，是不？到了娘岗那边呢？娘岗处，家己开过沙田个那个，东岸的电木机就靠公开了。现在大约过一半，假如那边对马地个巴里个，东岸的阿六姐变变那个啦，乖，俺话呀嘛。 อินเดียกูเป็นยาเดินตัวเลยเสียรู้ก็เดี๋ยวมาบอกเด็กเลยก็อุตุนี้ยังพิจารณาเด็กก็ต้องเว้นมาสั่งลงดีกว่าแต่เนี่ยลงหายาเจ็ดตัวได้ต้องอยากคิดยังส่งอินเดียยังดอสั่งลงท่องหายาอันลุยยาตัวอยู่เลยกว่าทุกเสียรู้ก็ไอ้ลูกยังกังวลอ่ะที่เกี่ยงกังวลอะไรอุลีย์ท่านเนี่ยอินเดียมาปาลีอังกฤษอาเปียนเปเปอร์ตาลีมีอะไรติดเงินดีเลยเดินทางมา อังกฤษเนี่ยพัฒน์ลูกเขาเรียนธรรมะเสียรู้สิมาธรรมะจันทร์จักรู
အဓိကအထာဖတ်တယ်ဟောတက္ကတာနဲ့ဟင်းဒီဘာသာတွေကိုတော့တက္ကတာဘာသာနဲ့ရေးထားတဲ့ရာမယဏနဲ့မဟာဘာရတစတဲ့ကျမ်းတွေကိုဟိန္ဒူပန္နီကြီးစီစီမှာသင်တယ်။နောက်ဟိန္ဒီစာနဲ့ရှိတဲ့ဝေဒာကျမ်းဥပနိဒယဘာသာရေးကျမ်းတွေကိုဖတ်တယ်။အစ္စလာမ်တွေရဲ့အာရဗီဘာသာစကားနဲ့ကိုရန်ကျမ်းစာကိုမော်လဝီဆရာကြီးတယောက်စီမှာသင်တယ်။အဲ့လိုတော့ဆိုတော့စာပေလည်းရေးနိုင်တယ်၊စကားလည်းပြောနိုင်တယ်။သူတို့နဲ့ဆန်ရဆန်ရဘာသာအယူအဆတွေကိုလည်းပါရဂူမြောက်တော့အောင်နားလေတက်မြောက်ခဲ့တာကွ့နောက်ပြီးတခြားဘင်္ဂလီနာဂရီဥရဒူစတဲ့ဘာသာရတွေကိုလည်းပဲတင်ခဲ့တက်ခဲ့သေးတာဆရာတော်တက်တဲ့စာနဲ့စကားတွေက12မျိုးတောင်ရှိတယ်ငါတို့ရဲ့အပပါဆရာတော်ကတကယ့်ပါရမီရှင်မလားဘယ်ဘာသာတွေလဲသိပြသည်ခင်ဗျာတက္ကတဟင်းဒီနာဂရီဥရဒူအာရဗီပါဠိအင်္ဂလိပ်မြန်မာပြင်သစ်လက်တင်ဆစ်နဲ့ဘင်္ဂလီတဲ့ကဲလှပါလေဆိုမှရေမချိုးရသေးဘူးလုပ်လဲရအောင်မယ်ဆရာတော်ကဘာတန္တရပါရဂူဖြစ်တဲ့အပြင်စာရေးသားလည်းကောင်းလိုက်သေးတယ်ဗျာပြောပြပါအောင်ဦးလေးဟဲ့ကိုရင်ဘုရားအသက်15နှစ်လောက်ကရေးခဲ့တဲ့စင်တင်ကြီးဝတ္ထုဆိုရင်အဲ့ဒီခက်ကနာမည်ကြီးလေရီပန္နိတာဥမောင်ကြီးရဲ့ခင်မြင်ကြီးဝတ္ထုလို့ ਨੇ ရှင်နိုင်တဲ့လက်ရပဲကွမြန်မာလူဆိုရင်ဝတ္ထုကဗျာဆောင်းပါဘာသာရေးကျမ်းတွေရေးခဲ့တယ်ဒါကပင်ကိုရေးတွေဟောဘာသာပြန်ဆိုရင်လဲနိုင်ငံရေးကျမ်းဘာသာရေးကျမ်းတွေအပြင်ရုဒ္ဓအဘိဓမ္မာဆိုတဲ့စစ်ကျမ်းအဘိဓမ္မာအဘိဓမ္မာဆိုတဲ့ကပ္ပဒတ္တနိကကျမ်းကြီးတွေအထိဘာသာပြန်ခဲ့တာဒူမာကြီးရဲ့အင်္ဂလိပ်လိုနဲ့ပင်ကိုရေရောကထာဝတ္ထုဝိတုဒ္ဓိမဲ့စတဲ့ဘာသာရေးဆိုင်ရာကျမ်းတွေလည်းရေးခဲ့သေးတာပြည်ပြည်ဆုံးဆုံးသိရင်တော့ဆရာတော်ထေရုပ္ပတ္တိစာအုပ်ကိုဖတ်ကြည့်ကြပြီတော့ကွာဟုတ်ကဲ့ပါဦးလေးကျမတို့ဖတ်ပြအောင်ဖတ်ကြည့်ပါမယ်ကဲဒီတော့မင်းတို့အကြီးကသိချင်းနေတဲ့ပြိုင်ပွဲမှာဆရာတော်ပြောခဲ့တာတွေကိုဦးလေးအသေးစိတ်ပြီးပြန်ပြောပြမယ်ခရစ်ယာန်ဘက်ကပြောတာတွေကတော့ဗုဒ္ဓဘာသာကိုအယမ်းမဲ့ပုတ်ခတ်ထားတဲ့စကားတွေပါအခုဆရာတော်ပြန်ရှင်းချက်သေးပါသွားပါလိမ့်မယ်ကျွန်တော်တို့ကဘာမှမသိသေးတော့ခရစ်ယာန်ဘက်ကဘာတွေပြောတာလဲသိချင်းနေတယ်တလက်စာရဲတာပြောပြပါဦးလေးရေဟုတ်ပါတယ်ဦးလေးရေအစုံသာပြောပြလိုက်ပါသမီးတို့သိချင်းလို့ပါမင်းတို့ကပြောဆိုလို့သာပြောရမှာကွဥဒရင်ပြောတာတွေကဆရာတော်ပြန်ချေပတ်တာတွေထဲမှာပါသွားမှာဆိုတော့ဦးလေးကပြောမနေတော့ဘူးစိတ်ကူးနေတာနှစ်ယောက်လုံးကတောင်းဆိုနေတော့လေပြောရမှာပေါ့လေပထမဆုံးဓမ္မဂရိကဥညရရေးတဲ့လောကမြတ်မန်ဆိုတဲ့ခရိယံဘာသာကိုနှိမ်နှင်းရေးသားထားတာတွေကိုတိုက်ခက်တိုက်ခိုက်ချီးပြခဲ့တယ်ကွပြီးတော့မှဗုဒ္ဓဝင်တွေကဖရာပရိသေနေတာကစပြီးဖွားဘက်တော်ကိစ္စဖွားဘက်တော်တွေကရွှေဦးကြီးကိစ္စဇေဇမန်ရှင်မောက်လာနဲ့တကိုးဖြာရီဟာဝိဘက်တော်ဆန္ဒပါပြိနိဗ္ဗာန်ပြုခန်းတွေနောက်ဆုံးဗုဒ္ဓဘာသာတွေကရှေ့နောက်မညီတာတွေကိုအပြတ်တွေ့တော့တာပဲဟဲ့စိတ်ဝင်စားဖို့ကောင်းလိုက်တာဦးလေးရာအသေးစိတ်ပဲပြောပြပါတော့ခေပါကွာဒါဆိုလဲမကျင်းမကျေပြောပြပါမယ်ကဲနားထောင်တုတ်တိတာနတ်ပြည်မှာနေတဲ့ဖရာအလောင်းတိတကေတုနတ်သားကိုတခြားနတ်မြတ်မာတွေကဖရာဖြစ်ဖို့ပြိတ္တိယူဖို့တောင်းပန်မှမေရိုမာယာရဲ့ဝမ်းပိတ်ချဲဝင်နေတဲ့ဖရာဖြစ်မှဖျားဖြစ်မဲ့လူကမတိပဲဖျားမဖြစ်မဲ့လူကပြောကမှသိရသလားတဲ့နောက်ကနောက်တစ်ခုကဘုရားဖျားလောင်းကိုဝါသူလက်ပြီးနေမှာပရိသေရီကြီးတယ်ဆိုတော့သူ့မိဘနှစ်ပါးကဝါသူလက်ပြီးနေကြီးမှာတောင်းရှောင်ခြင်းဟာမရှိကြဘူးခမည်းတော်သူတော်နာကပဲလွန်သလား
mero maya gabe lundala. Elago chichin apien. Miba nabaye chien ya. Gora maha. Pradari ga salu. Lulun piemini ulare. Aboga ya. Ganshui san sore. Paya alongye. Pabeto kona ushide a jao. Ganiga sore minga traisan. Bolivian sore tibin a bien. Shui oji lilong sore temeva banito. Yogi keme mini ulare. Ananda gale. Pabeto le sudi. Nido le sudi. Pelo goma goma. Nangale. Eri shui oji lilong ale. Gabilwe biga. Nando wendema. People lade, look saga so tired. And I would teach a senajiba, oh. Shoji lenoe, Suzu bong, pama naha. No use an agwe shide. Cook it, though, mine is oye. The use an aha. Set on my way, so. Shoji lenoe, pama naga. Motherga, mine don't they, Johnny. Together, I look boga, eh? Shakega. Luuyi ngādhin lau shiye kābīlwe bīgaliha bīyasi matuābī wulaade. Zindamā kīsāma le tajāmenga jwayang sāngbī. Zindamā yā tāmīng duen wēnē lu sūtāde. Tāmā yaujārui dāo pōnīng dē lu ayū shījāde. Tajāmen tāmē. Mīmā tāmīng dē wēnādala. Tāyāpāma shiye tāyāna pārīgda tēgā mīmā rui. Paigu ta san lu yae zane. Nandu bhyin ta jya minga tamingde wengai de sura. Yogi ta maamala. Nau nandu bananda nagamin chuka malewe. Taguro nanda sura gora maha. Tabibhita shima maugala. Ku palu nainemu loyadale. Ture tagu po shi nilu la. Awi hinda turabhagu manyezeya wulu hobi. Palu Nagago, near the Kayadale. Palu Mimo down a pinya be nexayadale. Tagoji de Shamogalango, Padagoma Machide, Koda Riga, Palu yet that yakta nayadale. Yogi can be Shena, Manidari, Dujabi, Mola, Lu, the Yo Tadida, quit. Shamogalan, Shambino Lado, Sand the good way Yao, Tago Piajare. Era Gujaro, Korma Payaga, Yahanui de Goma Biaya, Lu, Pinyade. Dugo Renja, Tetirune, Piambi, Ye Misum, de Gobia, the day. Taso, Korma Payaha, Abione, Lu, Nide, Sore, Data Gada Gone, Titan by a lad. Now, darling, that Nabi go. Nawa, Nalanton Puane, Tedwabi, Abianja. Naduiga, Shui Zona, Mui Zona, Padamia Zona, Panzan Biadre. Abianama, the Go Machido, Piamasin Yaludo. Hope the last of you do meet Hadiwa. Oh, you should buy the guy, this guy, Bravine, Wara Bianguema, the Jamanga, Blue on Panzan B, Demo Gine, Chinchoma, this guy, Bravaga, Goroma, Mirago. Pidre, Korma Payaha, the Guru Nanda Mashiluda, the Jaga Lagu Yada Lade, Metalewa. Pretty well become a leve, one or Lalu Agu needed. At that she say, you Korma Payaha, go the Nayo Yao, she Ananda got Dweko be shilling toyade. Dowling the Nabi Gurong, Nalan don't put on a yaw on to name be. Go the Nayon Jama, Gunjong Shoyadala, Payago, Ginure, Nadu, Diaoma, Malavala, Magunivala, Go the Nayon Yodoma, Sejaula, the Danga, Nadema, Bondu, Yaula de Soda, Yogi, Shiva, Malade, Mizade. Now say Dita, Tata, Tinchia, Nawa, Tinchia, Wasagande, Paya Pitchin, Lu, Sine, Chandi, Tweedo, Nidaga, Kona, Tinchi. No gum was so suit down yada, couldn't she jadre? Payata suga, payala do, piari pima, payapete, so ye. But Tamazon piago, peduga,
biarlah betul ni, senja bu, mesti mula ada, mesti ada ni gua. Nah, wibawa dah makin dulu, dia udah jangan senja, cuma lo tuji udah, payah payah bima dah, wibawa dah senja bah sura, kaya dia tu je lah, bodoh bahasa, tiada ye, ni tara ha, boleh pakai ada tuh je kena balu, asosi je. Ari tungsa kono balega, tama bacaan dia liba sura, pahamne. Ari tama bacaan dia liba dega, obana aguzu sura, hatika lukede aguzu, payah cuza atau cianu, sota liyane. Korama payah, obana aguzu mape sunai lu. Tiada cawmau sende dango, kaya la, tiensha meni ulah. Pikirnya aku tu aku mah kongsian, orang bana kisah malu nain dale, korang mah payah aku, payah lu, perlu pion nain dale. Hari cedu ni, bodoh bana aku, siungca doa bego, nabi jauh bila janda tu, kule, takkan wewan dale. Udah ni, tempat jadi aku cian, bila sabi aku, atau tak jual tu pion, kamera nain dale gua. Eh, biro ma, taura payaye, gongji zuro, kyu naro, yeshu kriye, mida lori gu sehole. Yega udari ha, bodha bada wen pike bi, bodha bada ye, yodi keme bi shenau mani lari gu, sebiye bi kriyan de wenge laare. Tajau, shenau mani nyope, ma wen chocho nire, Buddha Bada Diyago Yungji Jamala Mangande Kare Doye Diyamyane Taura Piyah Dikengu Yungji Mala Lu Piyita Gu Megon Tolaite Naso Aalongu Jesu Demare Taura Piyah Dikengdi Tendu A Gongji Mengala Chimien Bazi Amen Sobi Nikon Chokdwari Kwa Kriyan Beka Buddha Bada U Doro Tiyang Manyaran Piyo Dara Veno Uli Buddha Bada Bega, Chiyo Chinai Mamla, Suyin Ziyayi no? Dumaji Gale Gwa, Sanda Masoba Ne, Udaren Piyodora Rega, Buddha Wen Dega Be, Piyodora Miare. Buddha Wen Sura, Piyao Mubu Lao Le. Bega La Hoyam Le Gwa. Buddha Wen Sura, Piyabri Nibang Piyo Bi, Nibang Datang Jo Lao Ma, Diho Ga Sien Buddha Data Yige Da. Payah hole pali duri deh ma, utara susui dolari ma bahu gua. Seharoro cokguan lah, awalan ma naja dongkrega. Aku utara piume segaru gu, miauri seaji uune, aci cha suinu ke bida gua. Bega miauri seaji uune, uli. Eh udah be, uli lor dale. Uun jang piu piya u ma bo. Tetapi ah dia wujudnya, oh jeje, si ga jauja ke biro, sekarang tangyo mah terian tunggal, nainga jo dama kerja, wibadana nipya, miauri siaro sura, boleh hule, eli siaro ga, lutoi bi anama aci cha nene la, luna mega siaji uong de, tu ga siamah nanda ne yeni nero. Jauhkan pihak yang jauh, ada di sini juga. Tukar dengan lembu dah datang aku cemian nado solo. Pada pada mereka naik di sini, tapi mereka tukar dengan bintang sabi tak cuanu. Bintang dua lima, siapa mani lari, asalnya mana lari aku, macam mana pihak ni lah. Ini cuyen jadi aku tahu bi. Kerjaan ga anak itu sama gu, soyan ni lah. Tanya uang ga kerjaan mereka nabi, bila ga doa ni, tanya lori gu, wibah ni, siapa ga tuhan ni tu, biang biang cebi, lejeng kejara gua. Siapa uang ga le, naik ni cuchu me, siapa ga le tu tu le le, macam macam apa pi ni, ni le ga ni salai ta. Thank
ကျမတို့ဘက်ကစိုးရင်စရာမလိုတော့ဘူးပေါ့နော်ဦးလေးဒါပေါ့ဒီမှာကြီးရဲ့ဆရာတော်ကအထောက်အထားခိုင်ခိုင်လုံလုံနဲ့ပြန်ချေနိုင်တာဆိုတော့ဥုံုံနဲ့ဘုရားဘာသာအတွက်စိတ်ချပြီးရင်းအေးသွားတယ်တဲ့ကဲဒါဆိုဆရာကြီးပြောဆရာတော်ပြောတာတွေကိုစပြောတော့မယ်နော်ဆရာတော်ကဒီလိုစပြောတာကွာတပည့်ကြီးနဲ့တကွာလူကြီးလူကောင်းအပေါင်းတို့ဒီနေ့ဒီအချိန်ဒီဘာသာဝါဒပြိုင်ပွဲကြီးမှာခရိယံဓမ္မဆရာများနဲ့အမိမြန်မာပြည်ရဲ့ရင်သွေးအစ်စ်ဖြစ်ကြတဲ့မြန်မာချင်းကချင်းစတဲ့မျိုးတူဘာသာကွဲများကိုယခုလိုတွေ့ရလို့ဥပဇင်အလုံးပင်ဝမ်းမြောက်ပါလေအနောက်ဘက်နိုင်ငံများမှာဥပဇင်တို့တွားရောက်ပြီးဗဟုသုတရှာဖွေနေစဉ်ခါကအင်္ဂလိပ်အမေရိကန်ကလာစတဲ့ခရိယံဘာသာဝင်အတော်ခန့်များများနဲ့တွေ့ဆုံမှုပါလေဆွေးနွေးမှုပါလေဘာသာရေးနှီးနှောပွဲကြီးများကိုလည်းများစွာပဲကြုံကြိုက်ခဲ့မှုပါလေဒီမြန်မာပြည်ဆိုတဲ့ကိုယ့်ပြည်ကိုပြန်ရောက်တော့တွေးရင်သာရင်ဖြစ်တဲ့ခရိယံဓမ္မဆရာများနဲ့တွေ့ဆုံရမှုနေပါသွားခဲ့ပါလေဒါကြောင့်ဒီနေ့တွေ့ပါရစေဆိုတဲ့ဆန္ဒအာတိတနဲ့မျှော်လင့်တောင်းတခဲ့ပါလေဒီနေ့အဖြစ်ဥပဇင်းရဲ့ဆန္ဒပြည့်ဝတဲ့နေ့တနေ့ဖြစ်လို့ဥပဇင်းမျှော်မှန်းတောင်းတတဲ့အတိုင်းကြုံရပါပြီဒါကြောင့်ဘာသာအယူမတူညီတဲ့သွေးတူသားတူမျိုးတူများနဲ့ဆွေးနွေးရလို့ဥပဇင်းဝမ်းသာပါတယ်ဒီပွဲသဘင်မျိုးကြီးပေါ်ပေါက်လာအောင်ပြုလုပ်ပေးကြတဲ့ဒီကြောက်ကွင်းရွာနဲ့ပတ်ဝန်းကျင်ကလူများကိုလည်းအထူးပဲကျေးဇူးတင်မိပါတယ်အရှုံးနိုင်ဖြစ်နေထားပြီးယခုလိုပြောရတော့ဘယ်လိုနေမယ်မသိပါဘူးဥပဇင်းဖို့ပြောရရင်တက်တက်တခါဒီလိုပွဲမျိုးကြုံဖို့အလွန်ဖြစ်တောင်ဖြစ်ခဲကြုံတောင်ကြုံခဲပွဲကြီးလို့ထင်ပါလေအယူဆတူတာမတူတာအပထားပြီးအမှန်တရားကိုယခုလိုတင်ပြဆွေးနွေးရခြင်းကိုပဲဥပဇင်းအနေနဲ့ဝမ်းမြောက်မဆုံးဖြစ်ရပါလေခုနကခရိယံဘာသာဘက်ကဟောပြောသွားတဲ့ဓမ္မဆရာကြီးဦးသာရင်နဲ့ဥပဇင်းတို့ဟာအရင်ကတဦးနဲ့တဦးမတိကျွမ်းခဲ့ကြပါဘူးဒီရောက်မှတွေ့မြင်ဘူးကြတာပါဒါကြောင့်တဦးနဲ့တဦးအာဃာတမရှိကြဘူးဆိုတာထင်ရှားနေပါလေအခုပွဲသဘင်ကိုတဲရောက်လာကြတဲ့အရေးတက်ကိုပြောနေတာကပုဂ္ဂိုလ်သဘောနဲ့ဓမ္မသဘောတက်တဲ့ကူသာဦးစားပေးပြီးစဉ်းစားကြဖို့ဥပဇင်းမြတ်တာရက်ခံပါလေလူတိုင်းမှာကိုယ်ပိုင်အသိကိုယ်ပိုင်ဉာဏ်ပညာကိုယ်ပိုင်ဝေဖန်ချက်ခံယူချက်ဆိုတာရှိပါတယ်အဲ့ဒီကိုယ်မှာရှိတဲ့ကိုယ်ပိုင်အသိဉာဏ်နဲ့စဉ်းစားဆင်ခြင်ဝေဖန်ပြီးဘယ်တရားဟာဖြင့်တဘောဝကြမကြယုတ်တိရှိမရှိမှန်မမှန်ဆိုတာကိုကိုယ်တိုင်သဘောပေါက်ပြီးကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်ခံယူထားတာအသင့်တော်ဆုံးအမှန်ကန်ဆုံးဖြစ်ပါလိမ့်မယ်ခရိယံဓမ္မဆရာကြီးဥရွှေမန်နဲ့တကောအခုဒီကိုကြွရောက်လာကြတဲ့ခရိယံဓမ္မဆရာတော်တော်များများဟာမူလကဗုဒ္ဓဘာသာဝင်အခုဥပဇင်းတို့လိုဘုန်းကြီးများဖြစ်ခဲ့ကြတဲ့အတွေ့ဘိဒကစာပေများကိုသင်ယူလေ့လာခဲ့ကြသူများလို့ဥပဇင်းယုံကြည်ပါတယ်ဓမ္မဆရာကြီးများသိကြတဲ့အတိုင်းဗုဒ္ဓဘာသာစာပေလောကမှာမူလဖျားဟောဒေသနာရင်းကတရားအထကထာတိကာစတဲ့တီဟိုစာရေးဆရာများနဲ့စာပေပညာရှိများရေးသားထားတဲ့ဒေသနာအမျိုးမျိုးကတရအဲ့လိုဒေသနာ၂ရက်၂မျိုး၂စာရှိတယ်ဆိုတာကိုခွဲခြားမသိပဲအားလုံးကိုတစ်မျိုးတစ်စားတည်းထားပြီးတော့အဲ့ဓာရီအလုံးဟာဗုဒ္ဓဘုရားရဲ့တရားတော်ကြီးဖြစ်တယ်လို့ဓမ္မဆရာများကယူဆဟန်တူကြပါတယ်။စာပေသင်္ကာမတ္တဖန်ခါမြမတ္တသာဖြစ်ပြီးတော့ဝိမာန်တဝိစရဏဝိပိစာဆိုတာတွေမရှိခဲ့တဲ့အပြင်
มิมิโยเยกูไปเนี่ยอาตัวเขากูเลยอาตัวผิวเขาบุ๋มไม่ยาวอู้ถ้าอย่างเนี่ยที่เสียจริงเลยพูดได้บาดากูส่วนบีขึ้นยันเดกูตัวจ้าดากูอู้เป็นเสียมอ่างอ้อวะอู้ที่เราพิจารณาพระเจ้าเลยส่วนมูลากรีกาที่เสียจริงหาพูดได้เนี่ยพูดได้เตี้ยรู้สึกกูไม่ได้น้ำเลยเป็นเนี่ยได้น้ำเลยเอาเลยมาจูดจ้าจ้าเป็นเนี่ย พุทธบาทาเวนตระกาตระกามาเรียสฟังกูญาสานิจ่าเทียนชาลาบาเรพุทธาเสียเตียรู้สึกกูไม่ได้น้ำเลยเดือดรู้อากูเลยขึ้นยันบาตาเยเตียรู้สึกกูไม่ได้น้ำเลยบูโซดาตูรู้เหยาะเบี้ยวเจดีกาแต่ดีขันนี่บาเรเอลูโซยเตียรู้สึกกูขึ้นยันเบกูบาเจบีญาณิจ่าเลยธรรมเสียอยู่ พี่ตัวมากูอุบเสียนสู้ยังไม่บาดเลยเฮ้ยเนี่ยยังดูไปดัดจีเอ็งเนี่ยก็ลานูตัวเดียวยิ่งเนี่ยก็เนี่ยว่ากันเนี่ยเปิดจ้าตัวได้เลยพูดอะไรพูดอะไรไปดัดเลยอันเดียร์ได้รับกว่าเขาได้บอกมีสบายเฮ้ยไอ้ที่เราเสียเราก็เสียเปล่าเลยกว่าที่รู้ไป พอเรื่องก็เสียอุตส่าห์เนี่ยก็วิบันตัวเลยเนี่ยมาประเดี๋ยวเดี๋ยวกันก็สาบีโร่พูดอะไรกูเจ้าตัวมาเลยก็เลยจะกันนายลูกพี่เดี๋ยวลูกพี่จะทำส่วนยังพูดอะไรพี่เราเนี่ยพูดอะไรพี่เราเนี่ยขมิ้นเนี่ยไม่รู้ฮะเสียงเป็นยังไงมีเปล่าเสียดูจิ๋วเสียจิ๋วเย่พี่ยังชิวเย่พี่เนี่ยมีก็ไปดูดีเลย ไปยังเนี่ยมีไปยังเลยลูกพี่เจ้าพี่นายน่ะบอกเสียอุตส่าห์เรื่องกูอุบเสียไม่ไปยังเลยไอ้ที่บอกทำไมมาไปเลยใจบูรากรอเลยเป็นยามาเป็นรุ่งอ่ะหกเดือนสุดาโกอ่ะท้าวท้าอ่ะใครนู้นเนี่ยพี่นายบาดละอ่ะใครนู้นพี่นายยังอุบเสียมาจากอุตส่าห์เรื่องกูเหมือนชาติต้องมาบ้างไหม ทำไมก็บอกเลยสุดาบอกได้เว้นแต่ถ้าก็ถ้ากูยามาลูกพี่ยังไม่ยึดอะไรจังวะยึดอะไรตัวก็รอตีหัวก็ยังรอเสียงบอกได้จะถ้าวะบอกได้ไปเลยนี่บางจุดบีเนี่ยบางจุดท้องจะมาปอบเอาอะไรปาลีเป็นยาเสียงตีหัวยังรอได้เปล่าเลยน้าวนาลาด้าด้าดูเว้นมาหาเว้น ที่บ่เว้นบ่รีเว้นจ้าจ้าจ้าดูเว้นสุดาดีเลยที่หูยังหันดูเสียมหานามาสุดดีกว่ายี่ตาเกล้าบ่ไอ้ที่สาวนี่แต่ชั่วจ้ากระจ้าตีการีกูใจเส้นจี้ยารอพม่ายังหันดูพี่เจ้าจีเดลีจะเสียรู้ว่าไอ้อะไรกูใจเส้นพี่รู้สีหน้าตาประกาศนี้จังกูยี่ตาพี่รู้เกล้าน้า มาลาเลงอาราลูตาตากระตาอุดรนาทีบดีลูสุดาลูเลยชิบะดีเลยไอ้ที่จังก้าสกาลูกูอุดรเลงก้าพระเจ้าพระยาฮอดาบาสุบีเวบันตัวละกูตุยาบาเลยพระเจ้าพระยาเสียนที่ยาโดเนสายเสียลูยีเลยตากระตาตีก้าสาลาลูกูอาดูรู้จีเบเทมีเปียวเนียยันโดเพียมาโมบ่าว อารมณ์มาบาลีไหมพิจิกาดูว่าสิ่งสิ่งสั้นๆดีๆช้าๆไม่เล่นอะไรกูสุดาพี่อาอยากบาลีไหมอุตส่าห์เรื่องเอ็มบัตตันเทียนจีเดอันนั้นตั้งก็ขึ้นยันบาดาเวนเป็นยาส่วนดีเด็กกับพูดอะไรบาดาพิจิกาดูเรื่องสิ่งสิ่งสั้นๆดีเล่นอะไรไม่ได้ปกุลีฮะเบี้ยบูดาพยาหัวสิเบี้ยหักก็นักสายเสียเย เรียบร้อยสุดาโก้ข้อยจะนั่งบิดอ่ะพอได้บาดาโก้กูเปียงก็ยารวยอเมียจีสิบาร์เลยเอร่าโก้อุตส่าห์เดินลุกอ่ะที่ทุกทีบีบก็มาเลยแต่ที่ด้านด้านเดินเชียงอาศัยสิ่งกัดด่าฮะซาด้าดกีตอนด้าดกีจันรุ่นมาปาระพิจิกาโรเรียมาปาระโมบุเอาเงี้ยสิบาร์ลุกวิบัดอุสันบาร์ลุสุดา ตาเรื่องด้านนับบีกิสาสุดา
พระยาหอมบ่าวเทศกะปรไวเนี่ยพุทธะหาอนัตตวาระกฤษะโกเมิดาเทศกะกะอนัตตะมามาเดะโลวินคันยะดานอกไปตะจาเมปาลาดากะเจมนะวาดีดิโทแท้ไปดาพุทธะเนี่ยบ่มาไม่ใส่พระธรรมทรงพระยาโกเบดูพระฤาษีไปดะเลยโซเรเมฆงโกเสียจี้โซเยถอกละพระยาโกเบดูผ่านเส้นดะเลยโซเรเมฆงเนี่ยเป ပြေးလိုက်ပါလေဥဒရဏတို့ဓမ္မဆရာတွေဟာပြင်ကတ်ကိုစစ်စစ်ဆက်ဆက်တည်တည်ချာချာလေ့လာခဲ့ပုံမရပါဘူးသူတွေကလည်းလို့ဖို့ဆိုတာကတော့အတော်ကလေးဝေးပုံရပါတယ်ဒါကြောင့်မို့လဲဗုဒ္ဓရဲ့တရားတော်အစစ်နဲ့စာရေးဆရာတွေရဲ့စာကိုအားလုံးအတူတူပဲလို့ပြောတာပေါ့အဲ့လိုပြောကြသလားဆိုရင်ခမည်းတော်ရဲ့တမန်ကျမ်းစာကိုဒီကိုလည်းပဲပြောကြတယ်အများကြီးရှိပါတယ် ဥပမာခရစ်တက်ကတဲ့1950ခုနှစ်လောက်ပထမဆုံးအင်္ဂလိပ်ဘာသာအဖြစ်ပြန်ဆိုရေးသားတဲ့ဝင်ကလေးရဲ့ဘိုင်ဘယ်ကိုတဲ့တမန်ကျမ်းစာကိုတင်သေးရဲ့နောက်မှာပေါ်တဲ့တမန်ကျမ်းစာနဲ့တိုက်ကြည့်ရင်ကွဲလွဲနေတာတွေအများကြီးရှိနေတာကိုတွေ့ရပါမယ်အဲ့လိုပဲဗားရီရဲ့တမန်ကျမ်းစာကလည်းတစ်မျိုးဖြစ်နေပြန်တယ် အဲ့လိုကွဲလဲချက်တွေကိုမစင်စားမစင်ကျင်ဘဲနဲ့အကုန်လုံးကိုတင်ကြုံပြီးခရစ်တော်ကဒီတိုင်းဟောခဲ့တယ်ဆိုရင်ဥဒါရင်တို့ကြိုက်ပါမလားတင်သေးရဲ့တမန်ကျမ်းစာကိုလည်းခရစ်တက်ကတဲ့1950လောက်မှာမန်စ်ကိုဗာဒေးကပြန်ပြီးတော့ပြုရင်ရေးသားထားတာတွေတွေ့ရပြန်တယ်အဲ့ဒီနှစ်လောက်မှာပဲဒီဆရာတွေရဲ့ ရေးသားချက်တွေဟာခရစ်တော်ရဲ့တရားတွေကိုယုံကြည်ခြင်းပဲသေးတယ်လွဲမှားသေးတယ်ဆိုပြီးတော့ဂျာမနီကမာတင်လူသာတို့ကကိုယ်ကြိုက်တယ်လို့ပြုပြင်ပြီးတော့ရေးတာကိုတွေ့ရပြန်ပါတယ်တင်သေးကဟီဘရူကျမ်းကိုအခြေခံပြီးရေးတဲ့ဘိုင်ဘယ်ထဲမှာယေရုရှလင်မြို့ကြီးကိုတမုတ်ရာနဲ့ရေလွှမ်းတတ်တယ်လို့ ရေးထားတဲ့အခန်းကိုမာတင်လူသာတို့ကမကြိုက်ကြဘူး။ဒါနဲ့ဒီခန်းကိုပြုပြင်ပြီးရေးလိုက်ကြတယ်။အဲ့ဒါတွေကိုကြည့်ရင်ခရစ်ယာန်ရှေးကျမ်းများမှာလည်းပဲတရားနဲ့တရားကိုယ်ကိုယ်လေးချက်တွေမတူတာတွေရှိနေပြန်ပါလေ။ဒါမျိုးတွေလျှောက်ပြောနေကြရင်ခရစ်ယာန်ထာဝရဘုရားဟာမေတ္တာနဲ့ဂရုဏာကိုအရင်ခံတယ်လို့တစ်ဖက်ကပြောပြီးတော့ တဖက်မှာလူတွေကိုမှညာမတာရဲ့ရဲ့ဆက်ဆက်လုတ်ခဲ့တယ်ဆိုတဲ့အကြောင်းအရာတွေဟာအများကြီးရှိနေလေတော့ခုနကဆရာကြီးဥဒရင်ပြောခဲ့တဲ့ဘုဒ္ဓဝင်ရာရှေ့နဲ့နောက်မညီတဲ့အချက်များဟာစာရေးဆရာတွေကြောင့်သာရှိနေတယ်ဆိုတာလဲပြင်းဆင်သွားတယ်လို့ထင်ရှားလာပါတယ်အဲ့လိုမညီတာအသာထားပြီးတော့ဥပဇင်းတို့ရဲ့ဗုဒ္ဓဂေါတမဟာ ဘယ်နေရာမှာဘယ်သူရဲ့အသက်တစ်ချောင်းကိုတတ်ခဲ့ဘူးပါသလဲဖြစ်စည်းခဲ့ဘူးပါသလဲဗုဒ္ဓဂေါတမကိုထားလိုက်ပါဦးဗုဒ္ဓဂေါတမရဲ့တပည့်တော်ကယဟန်တာတွေတဲကဘယ်သူဟာသူတော်အသက်ကိုတတ်ခဲ့ဘူးပါသလဲတခုလောက်များရှိရင်တွေ့ရင်ပြောပြစမ်းပါလို့ဆရာကြီးဥဒရင်ကိုဥပဇင်းမြတ်တာရက်ခံလိုက်ပါလေအဲ့ဒါရင်မဟုတ်ပါဘူး ဘုရားသာသနာရဲ့နှစ်ပေါင်း2000ကျော်တည်တံ့အတွင်းမှာဘုရားသာသနာတော်အတွက်ဆင်နွှဲရတဲ့စစ်ပွဲမျိုးရှိခဲ့ဘူးပါသလားဘုရားဘာသာဝင်တွေဟာသာသနာပြုလုပ်ငန်းအတွက်စစ်တိုက်ခဲ့ရတယ်တပ်ဖြတ်ရတယ်ငွေကြေးနဲ့ယာတုနဲ့ဖျားယောင်းသွေးဆောင်ပြီးတိမ့်သွင်းရတယ်ဆိုတဲ့မျိုးများဘုရားသာသနာတမိုင်းမှာရှိခဲ့ဘူးပါသလားထောက်ပြစမ်းပါ ခဏနားပါဦးဦးလေးအမောပြေရင်သွေးလေးတောက်လိုက်ပါဦးလားရတယ်ဒီမှာကြီးခုမှကောင်းကောင်းရောက်တာအဲ့တော့ဆရာတော်ကအခုလိုဆက်ပြောတယ်ဥဒရင်တို့ကအနန္တတဂိုးတော်ရှင်ကြီးအနန္တမေတ္တာတော်ရှင်ကြီးအနန္တဂိယုဏတော်ရှင်ကြီးလို့ယုံကြည်ပြီးတဖွဲ့ဖွဲ့ချီးကျူးနေကြတဲ့ထာဝရခေါ်ထာဝရဘုရားနဲ့ပတ်သက်ပြီးတော့
ဒကာကြီးတို့အလွန်အထင်ကြီးနေတဲ့အနောက်တိုင်းသားခရိယံဆရာကြီးများကထာဝရကိုဘယ်လိုရှိကျူးထားတယ်ဆိုတာနည်းနည်းတင်ပြပါမယ်။အဲကြီးဝဲဆိုတဲ့ရာဇဝင်ဆရာကြီးကအနန္တတကုလို့ရှင်ထာဝရသည်တကယ်ထင်ရှားရှိ၍ဤကမ္ဘာလောကအတွင်း၌တိုက်ခိုက်နေသောစစ်ပွဲများတေကျပစ္စည်းခြင်းများစစ်နေပတ်သက်သော ကျောက်ဖွယ်လက်ဖွယ်များကိုတားဆီးခြင်းကတတ်နိုင်သောတတ္တိရှိပါလျက်နဲ့တမင်စင်ခန်းပြီးကြည့်နေခဲ့သည်ဆိုလျှင်အကျွန်ုပ်သည်ထောထာဝရ၏အဖုံးအကံမရှိသောမျက်နာကိုတရွေ့ဖြင့်ထွေးမိအမှန်ဖြစ်သည်လို့ရေးထားပါတယ်။အမေရိကတိုက်ကယူနီတာရီယန်ခရစ်ယာန်ဓမ္မဆရာတီအိုဒိုပါကာရဲ့စကားကိုလည်းနားထောင်ကြည့်ကြပါဦး။ ထာဝရသည်ခဏခဏစိတ်ပြောင်းလဲတတ်၏လက်စားချေတတ်၏အလွန်အကျိုးဒေါသကြီး၏ထာဝရသည်အမျက်ဒေါသထွက်လွယ်၏အဆမတန်ရက်စက်ကြမ်းကြုတ်၏မိမိချစ်တော်ယေဟူဒီလူမျိုးတို့ကိုပင်တခါတရံဆိတ်ဆိုး၏တနေ့တော်ထာဝရသည်လူအပေါင်းတို့၏ဥကောင်းကိုဖြတ်၍ငါထာဝရအားပူဇော်လောဟုမောရှေအားပြောတတ်။နောက်တစ်ခါခရိယံပါရီတင်အင်ဂျင်ဆိုတဲ့သူရေးထားတဲ့အချက်ကိုလည်းပြောပြသည်။သူကကမ္ဘာမြေပြင်၌လူသရဝါနှင့်ထာဝရရဲ့ဆက်ဆံပုံသည်ယခုကျွန်တော်တို့တွေ့မြင်ရသမျှသာအကုန်ဖြစ်ခဲ့လျင်ထိုထာဝရသည်မိမိလုပ်ငန်း၌ဖြောင့်မှန်ခြင်းယူတာခြင်းတရားတို့ကို များစွာအလေးမပြုကြောင်းသင်ရှားကြည်၏။The Faith in the Word ဆိုတဲ့စာအုပ်မှာရေးထားပါတယ်။ဤစာတန်ဆိုတဲ့စာရေးဆရာပိတမဆရာကြီးကလည်းပဲတင်တို့ခရိယံဝါဒီများပြောဆိုသောအရာဟုသမျှကိုချွင်းချက်ကလေးတစ်ခုထားပြီးကျွန်ုပ်အားလုံးကိုသဘောတူပါသည်ထိုချွင်းချက်ကတင်တို့၏ထာဝရသည်ကျွန်ုပ်၏မာနဖြစ်သည်လို့ပြောဆိုထားပါတယ်။ အဲ့ဒါဥပဒေကဖန်တီးပြီးပြောတာမဟုတ်ဘူးနော်။ဟောဒီမှာဆရာကြီးတို့အထင်ကြီးနေတဲ့ခရစ်ယာန်ဘာသာဝင်ဆရာကြီးတွေရေးတဲ့စာအုပ်တွေကကောက်လို့ပြီးပြောပြတာ။ဒီဆရာတော်ကတဲပိုင်မှလား။နေဦးမုံစုစမ်းရဲ့ဒီအချက်ပိုင်းသာလာဦးမယ်။ဒီလိုဆက်ပြောတယ်ကွာ။နောက်ပြီးဆရာကြီးဥဒရင်ကအနန္တတကုသိုလ်ရှင်နဲ့ ဘာတကူမှမရှိတဲ့ဂေါရမဖရာကိုနှမ်းရှင်ရဲ့သလားနှမ်းရှင်ရဲ့ရင်နှမ်းရှင်ပြပါထာဝရတဲ့ဘယ်သူမှမမြတ်ဘူးလို့ပြောတော်ပါတယ်အဲ့လိုဆိုရင်ဆရာကြီးရဲ့ထာဝရဂုံတော်တွေကိုတမန်ကျမ်းစာထဲမှာပါတယ်အတိုင်းနည်းနည်းတော့ထုတ်ကြည့်ကြအောင်အရက်သေးတာတို့ကိုအမြဲမှီဝဲတောက်သွင်း၍ဂျိုးကင်တိုးကင်နွားကင်တို့ကိုတွင်တွင်ကြီးကြိုက်တော်မူထားသော ကျိုးကင်းတဲ့သပြည့်ရဲ့အရက်ကိုမရခဲ့တော့အလွန်အကျိုးအထူးဒေါပွအမျက်တော်ရှာလိရှိထသောတဘောမကြွေဒေါထသောကကြီးစွာသောကောဒဖြင့်တမယာစီမယာကျင့်စေတတ်တဲ့အလေဝတိရှိထသောတည့်ရခိုင်ရေးတည့်ရဖြာရေးတို့ကဒါအမြဲအားပေးလိရှိထသောပညာရှိသတော်တို့ ဩဂလီဆံပွေရာမဟုတ်မမှန်တရားတို့ကိုဟောကြားခဲ့ထသောကြောက်ခမန်းလက်ခမန်းအပြစ်အာဒီနဝတို့ကိုမြင့်တာတာအနည်းငယ်ရှိသူတို့ပင်ကြိတ်သိမ်းဖြန်းပွေရာကျူးလွန်ခဲ့ထသောလူသမားတို့ဉာဏ်ပညာပွင့်လင်း၍အကျိုးအကြောင်းအဆောကောင်းသိမြင်မိကိုအစဉ်စိုးရိမ်ထသော ဤသို့စိုးရိမ်ခဲ့သောကြောင့်ဉာဏ်ပညာအလင်းရောင်ဤရန်သူကြီးဖြစ်ထသောထာဝရဖျားဆိုတဲ့ဂုံတော်တွေထွက်လာပါလေအချိန်နည်းလုံးလို့အကျဉ်းချုပ်ထားတာပါအားလုံးတမန်ကျမ်းစာတွေကထုတ်နှုတ်ထားတာဆိုတော့ဆရာတော်ကသူ့ရိုးနဲ့သူ့ပြန်ထုတ်လိုက်တာပေါ့နော်ဦးလေးဟုတ်တာပေါ့ဒီမှာကြီးရေတို့ဖျားဂုံတော်နဲ့ရှင်ပြောတာကိုလည်းနားထောင်ကြည့်စမ်းပါဦး ဆရာတော်ကအခုလိုဆက်ပြောတယ်ကဲ
ခေါင်းမမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုလည်းနည်းနည်းတော့ပဲထုတ်ပြပါမယ်။ဘိက္ခတော်မှာပါတဲ့အတိုင်းကအကျဉ်းချုပ်ပဲတင်ပြပါမယ်။အခြားသောဘာသာရှင်တို့နဲ့မတူမြင့်မြတ်စင်ကြယ်သောအကျင့်စာရိတ္တရှိတော်မူထသောအယက်သေးသာမွေးရစေတသောအရာတို့ကိုကိုတော်တိုင်လည်းမသုံးတပြည့်များနောက်လိုက်ငယ်သားတို့ကိုလည်းမသုံးရန်တားမြစ်တော်မူထသောပါဏာတိပါဒသူတက်တချင်း၏အပြစ်အာဒီနဝတို့ကိုဟောပြတော်မူ၍ဇီဝဟိန္တာဇီဝတတရာအသက်တက်ချင်းမြင့်စေခြင်းတို့ကိုတားမြစ်တော်မူထသောအမြတ်သောကောဒမိုင်မလူအောက်တန်းသားတို့ဤလက်သုံးဖြစ်သောတရားများကိုအမြစ်ပါမကြံအကုန်လုံးပယ်လံခုတ်ဖြတ်တော်မူပြီးဖြစ်သည်ဖြင့်အမြတ်ထွက်ခြင်းဒေါပွားခြင်းမရှိမေတ္တာတတ်ဖြင့်ပြည့်ဝသောနှလုံးရှိတော်မူထသောတက်ရှိတက်မဲ့ဟူသမျှတို့ကိုချိန်ဆခြင်းတက်ဖြတ်ခြင်းဖြည့်ဆည်းခြင်းမှုဘယ်အခါမှမပြုခဲ့ကြသောတရေဖြာရေးတရေခရေးတို့ကိုအဒါနာဥပမာကတ္တဝါနဟနေယနယယတိတရေမိမိကိုယ်ကိုဥပမာပြု၍သူတော်အားတို့အားညင်စေတတ်ဖြတ်ခြင်းမပြုရဟုဟောပြော၍အာပေခြင်းမပြုထသောမကောင်းညစ်ကျူးဣဒ္ဓမစ္စရိယစသောပါပဓမ္မအစုတို့မှအမြဲဝေကွာတော်မူထသောအကျိုးကြောင့်ဆက်၍ယုတ်တိတာရကရှိသောတရားလူသလဝတို့အားအကျိုးရစေသောတရားတို့ကိုသာဟောတော်မူထသောခြေသားတို့အသင်တို့သည်အလင်းမှလာ၍အလင်းသို့ရောက်ကြကုန်သောဟုဟောတော်မူသည်ကိုထောက်သည်ဖြင့်လူသလဝအပေါင်းကိုအမောင်ပွေးမှကာကွယ်၍အလင်းရောင်အောက်သို့ရောက်အောင်ဖေးမကဲတင်သောပုဂ္ဂိုလ်ကြီးဖြစ်ခဲ့ထသောကျွန်ုပ်တို့၏ဗုဒ္ဓဃောရမဗုဒ္ဓအဲ့လိုထာဝရဘုရားနဲ့ဗုဒ္ဓဃောရမမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုအနည်းငယ်နှိုင်းရှင်ကြည့်ရင်ပဲဘယ်ဘုရားကမှန်ကန်မှုမြတ်တယ်ဘယ်ဘုရားကမှန်မှန်မကန်ယုံညံ့တယ်ဆိုတာလည်းပြင်ဆင်သွားသလိုထင်ရှားနေပါရဲ့ကဲအချိန်စစ်တော်မှာမို့ဥပဒေဏီကုန်းချုပ်ပါတော့မယ်ခုလိုဥပဒေတင်ပြခဲ့တာတွေဟာအကျဉ်းချုပ်တွေပါနေ့လည်ကြမှအကျယ်ဝင့်ထပ်ပြီးတင်ပြပါဦးမယ်အခုတင်ပြခဲ့တဲ့အကျဉ်းချုပ်လောက်နဲ့တင်ပေးဗုဒ္ဓဝါဒနဲ့ခရိယံဘာသာဘေဟာကကောင်းတယ်မှန်တယ်ဆိုတာရှင်းကျင်ဆုံးဖြတ်နိုင်တော့ပါပြီခရိယံဆရာကြီးများနဲ့တကွအားလုံးသောခရိယံဗုဒ္ဓဘာသာတက္ကသမအပေါင်းတို့စိတ်ချမ်းသာကိုယ်ချမ်းသာနဲ့ရှင်လန်းချမ်းမြေစွာတဦးနဲ့တဦးမေတ္တာဓာတ်ဖြင့်ဆက်ဆံကြပါရန်မေတ္တာရက်ခံလိုက်ပါလေ။ဆရာတော်ကဒီလိုလဲနှီးကုန်းချုပ်လိုက်ရော။ဘောဘာသာလက်ကုတ်တန်တွေနဲ့တော်တော်ကြာအားပေးလိုက်ကြတာဆုံးကိုမဆုံးနိုင်တော့ဘူးတဲ့။ဟာအားရကြပဲနော်ဦးလေး။နောက်တော့ဘာဆက်ဖြစ်လဲ။တဘာပတိကခဏနာပြီးနေကင်း၁၂နာရီမှာပြန်ဆမယ်လို့ကြေညာလိုက်တယ်ဆရာတော်စီကိုတော့ဘုရားဘာသာဝင်တွေကလာပြီးအာရဝန္တာစကားပြောတော့ကြောက်ကွင်းရွာကခရိယံအိမ်တောင်ရှစ်အိမ်တောင်မိသားစုအကုန်လုံးဘုရားဘာသာဘက်ကိုကူးပြောင်းကိုးကွယ်မယ်အကြောင်းကြားရတော့တာပဲဟဲ့ဒါဆိုရင်ပထမပိုင်းအချင်းပြောယုံနဲ့ဘုရားဘာသာဘက်ကနိုင်တောင်နေပြီနော်ဦးလေးဒုတိယပိုင်းဘယ်လိုဖြစ်လဲဆက်ပြောပြပါဦးလေးเออดุริยาไปเสียรอเปาะดาริโกนาหยะเย็นมิ้นดูติเย็นเนอะเต้ใสติหยามาบ่ดีนี่ตั่วๆโตหลอกบีกว่ามะเน่ผันตาติติซ้อซ้อลาแกจะงาเลสาอุเปียนผัดท่าอูเมโหเป่บ่าวลีอะคูลูเปาะปะเดอะตั่วเลเยซูติมาเลดีตะคอกตองนี่โมเปียนลาอะราตอรอกูอพูตันซานะจันนูรุเปียนอูเมนออูลีจิมารุเปียนมาอูเมရှင်เอ๊ะจ้ามาจักบาสิช้ำตาซะบาสิกวยอ
ဒီကဆရာကြီးပထမပိုင်းဟောပြောပြီးအင်းအောင်ရှိအင်းတော့ဘုရားဘာသာပဲကူပြောင်းလာတယ်ညလိုက်တာနော်ဟုတ်တယ်လေမနေ့ပိုင်းကခရိယံဘက်ကစဟောပြောတော်တာဆိုတော့ခုနေ့လည်းပိုင်းကြတော့ဘုရားဘာသာဘက်ကစဟောရမှာဆရာတော်ကဓမ္မကျမ်းစာတွေနဲ့မှတ်စုစာအုပ်တွေကိုကန်ပြီးစင်မြင့်ပေါ်တက်သွားပြီအဲ့လိုတက်သွားပြီးတော့အောင်မြင်ခံရတဲ့အတန်နဲ့ စာဟောတော်တယ်ကိုယ်တန်နဲ့ပိဋကပေါအောင်ဟောရတာကုခေလိုအတန်ချက်ဆက်ပြီးပါရီပါရမှုဘူးကွယ်ကဲကဲဆေတော်ကြီးပြောတာကတော့ဒီလိုကွယ်အိုးခရိယံဓမ္မဆရာပေါင်းတို့ဦးပဇင်းတို့ရဲ့ဗုဒ္ဓဂေါတမရှင်ဟာစေရှင်တို့တရားကိုအများကြီးအားပေးတော်မူခဲ့ပါတယ် ဘယ်တရားကိုမဆိုမဆုံးစားမစစ်ဆေးပဲမယုံကြည်ကြနဲ့လို့ဂေါရမရှင်တော်ဖရာကဟောကြားတော်မူခဲ့ပါတယ်ဘုရားဖရာရှင်ရဲ့အဟိပတ္တိကောလာနဲ့ကြည့်တဲ့စမ်းကြည့်ဆိုတဲ့ဂုံမျိုးဆိုတာကမ္ဘာပေါ်မှာပေါ်ပေါက်လာတဲ့ဘေဘာသာတရားမှာမရှိပါဘူးဒီဂုံမျိုးကိုဂေါရမရှင်တော်ဖရာရဲ့တရားတော်မှာသာတွေ့နိုင်ပါလေ ဘာဖြစ်လို့ဘုရားဖရာရှင်ကလာကြည့်စမ်းကြည့်လို့ရဲရဲဝံ့ဝံ့ပျော်ရဲတော်မူရတယ်လေသူတရားဟာမှန်ကောင်ကြောင်းတက်တည်တည်ချာချာပြနိုင်လို့တည်တော်မူလို့ပဲပေါ့ဓမ္မဆရာတော်ကြီးဓမ္မဆရာတော်ကြီးတို့ရဲ့သခင်ယေရှုခရစ်တော်ဟာငါပြောတာသာယုံကြည်ကြစင်ကြယ်မတက်ရဘူးလို့ ဘာကြောင့်ပြောခဲ့ရတယ်လဲအဲ့ဒါစဉ်းစားကြည့်ဖို့ကောင်းပါလေကိုတရားကိုတကယ်ယုံကြည်စိတ်ချရင်ရဲရဲကြီးစင်ကြယ်ပေးနိုင်စွာရှိရမယ်မဟုတ်ပါလားသူတရားဟာယုံကြည်စိတ်ချရခြင်းမရှိဘူးဝေဖန်ဆက်စစ်မှုမရှိဘူးဆိုတာဒီအချက်ကပဲထင်ရှားနေပါပြီအဲ့ဒီလိုဆရာတော်ကစဖွင့်ခွင့်ခြင်းပြောလိုက်ရော ဘောဗန်လက်ခုတ်တန်အရှိကြီးနဲ့ပိယိတကတခဲနဲ့အားပေးလိုက်ကြတာတဲ့ကောင်းလိုက်တာရှင်ဆရာတော်ကလည်းတကယ်အဓိကကွာခြားချက်ကစကင်လိုက်နိုင်တာပေါ့နော်အေးကွဘေဘာသာနဲ့ရှင်ရှင်အေးပတ္တိကဂုံတော်ကဘေဘာသာမှာမှမရှိတော့ဒုဗ္ဗုဒ္ဓဘာသာတွေဂုံယူရမယ်တရားဂုံတော်ပဲကွခဲ ခုဆက်မဲ့ခန်းကကိုဗုဒ္ဓဘာသာအကြောင်းသိရအောင်ပြောပြတယ်ဆရာတော်ဟောပြောချက်ပဲကိုအကြောင်းကိုသိဖို့ကလည်းအရေးကြီးတာမို့အာယုံဆက်ကြကွာဟုတ်ကဲ့ပါဦးလေးဟုတ်ကဲ့ပါရှင်ဆရာတော်ကအခုလိုဆက်ပြောတယ်ကွာအခုလဲဦးပဇင်ပြောခဲ့သမျှဟောနေသမျှနဲ့ပြောလက်တန်သောစကားတွေကိုပုဂ္ဂလဒိဋ္ဌံသွင်းနဲ့ မှန်တယ်လို့လေမယူဆသေးလို့ပါမှန်တယ်လို့လေတစ်ဖက်သာဆုံးဖြတ်ခြင်းကိုအလင်းစလိုမပြုတ်လို့ကြသေးလို့ပါလောကယုတ်တိတဘာဝယုတ်တိရှိမရှိစဉ်းစားဆင်ခြင်စုံစမ်းစစ်ဆေးပြီးတော့ယုံစေခြင်းပါလေကဲအဲ့ဒီတော့ဗုဒ္ဓဘာသာအကြောင်းကိုဥပဇင်အကျဉ်းချုပ်ပြီးရှင်းပြပါမယ်ဗုဒ္ဓဘာသာဆိုဒီမှာဘာလဲ ဘာကိုရှိမှန်းပြီးဗုဒ္ဓဘာသာကိုစိကကိုးွယ်ကြတယ်လေဗုဒ္ဓဘာသာရဲ့ရည်မှန်းချက်ပန်းနိုင်ကဘာလဲအဲ့ဒီပန်းနိုင်ရောက်ဖို့ဘယ်တရားဘယ်အကျင့်များဟာဗုဒ္ဓဘာသာဝင်တို့ရဲ့တာဝန်ဖြစ်တယ်လေလောကီအနေနဲ့ဘာအကျိုးရှိတယ်လဲလောကုတ္တရာအနေနဲ့ဘယ်လိုဖြစ်တယ်လဲအဲ့ဒါတွေကိုသိရင် ဗုဒ္ဓဘာသာဗုဒ္ဓဝါဒရဲ့အနှစ်ချုပ်ကိုသိနိုင်ပါတယ်အဲ့လိုသိရင်ဗုဒ္ဓဘာသာဗုဒ္ဓဝါဒဟာကမ္ဘာမှာအမြင့်မြတ်ဆုံးနဲ့အမှန်ကန်ဆုံးဆိုတာသဘောပေါက်သွားပါလိမ့်မယ်ဗုဒ္ဓဘာသာဆိုတာဟိုးလွန်ခဲ့တဲ့နှစ်ပေါင်း2500လောက်ကအိန္ဒိယနိုင်ငံမှာအထောက်အထားခိုင်ခိုင်လုံလုံနဲ့ပွင့်ပေါ်ခဲ့တဲ့
别把他这样妈妈们洗的这是啊你把阿曼的样子谁啊没顾这样不念到呢秘密六六过多的做着地面都不给的对后来阿米不爱做洗的过了嘛没说不要也阿收嘛这的那路不用去来那比这个看有的把他挖到去把的当你要问到哥哥论苗铺一万比了不大把他不大挖大哥不大把他问这个这个看有见呗去把的不大把他也一万件办的哈问到哥哥论苗呀一年呀那本去把的哎一般的要不对菩萨把他问这个菩萨搞什么什么你用别给的这样他妈妙古古阿古古古人见东家呀没啊都在骗没给谁吧啊见面的阿古见东家呀没个菩萨把他问他也大问屁吧的菩萨把他菩萨娃的哈老给爷爷都在计划目古马汉大的路所有人家目古的阿妈被保护不然先老婆呀我家的目给的他妈不谈的呀离吧呢你见东家没所以年年强家那边来对没对计划都在南巴的哎呦老给爷爷的古从月爷那边老狗的呀这样的过来见东多难吧的。不然把他过谁敢来拿呀把文件来了他妈妈个撇逼啊先别熬你才难吧的。路没有过把他过来呢啊都你才不我们来吧。啊他他提的那路里啊没有一起吧的。啊前面啊路啊你老辈真别熬了吧。每个细胞见面的呀个见东波面的啊呀呀个立刻拿烟的修面的烟每的呀破的呀面个呀细比较我都看烟呀那边那的那你都看啊龙一面的钱那个也可面貌干了嘛呗呀细那嘛的哎呀老给烟的啊龙钱那的老狗的呀呗批吧的奶奶他比先别吧没不大把他哈啊那大娃的啊那大男生啊那大地的那路过吧啊切地地包包他的把他撇在对可把我妈别把他那妈妈住哦出家的把他娃的一撇把的刚来到你就能来啊姑妈为姑婆不大把他讲我弟弟爸爸弟啊了耶哎这样的话这是特别的啊贵拿着啊拿着我的哎呀第六个东巴马把这库马啊所有这么细胞明明也打得你细胞啥给我们收藏呢明明也看到哥哥呗没办法收藏吧哥哥没办法收藏的路陪都陪我干嘛的收办法的困难没细胞哎你们班所能的这样子路地里呀米呀撇的地三的呀嘛六根呀地大的沙地子呀别的没人那多个不地地话多个多么那大五八呀大路也公呀年呀撇的路用起来看他比阿头的把他撇把的别拍呀别地把先干嘛给点雷没路苗人长大你的把他苗人好保护过阿哥过比过周克弟弟嘛求年哦过阿哥阿臭多亚的六安他的不大把他不大瓦他马戏吧的他讲不大把他嘛不骨髓阿他木马戏吧他妈的在打戏吧的右边表内木电卡亚路也公亚年亚阿丁个大地大不大把大业搬来去把的。啊周子平不大把大哈彭博阿古妙念张大生的孤独高木六婆不好保护。我爷爷敲烂他的对
叫人比如阿姑这个相当没有保护。一看阿妈阿片没老太太老呗。没有老太太阿母给啥呗路。果然东丹拿来比阿姑这个没老他阿姑这个相见的说的不大把他什么别把的。我原来叫人路叫比如没老派相见的说的木满的相见木苗木吧。江南路的相见木苗皮巴的爱的地拉苗啊不大把大家来看的地拉的木苗木吧。爱的路我也给我叫比相见你的都哈我也那的叫人没看一眼我也没几乎说眼肉美的木苗皮没你啦。他叫我也给我叫路相见你要来读呢我也叫母辈没留下来的呀没就能带来的呀路得不保庇相见读书啊还能被强大了吧的不大把大家没留下来的呀姑三那套他比相见见过的第二批来看吧的托你住的呗骨头高木漂亮的呀妈的为东吧但你那个六秒路的三大呢但现在表露的阿头的骨头高木苗骨的不大把那个来看吧的不过我看咱三大前路拉头把他不做的你的骨头高木有钱啊不大把他的三大这样子吧爆破了的虽然他没有保护苗林间的别不要我爱比着表露的路苗皮的对有的但是不能跟了强大喇叭的这种这样嘛阿姑你留你留白屁屁朝他三男的四年白屁屁苗人家嘛他呗表露的骨头光木啊还能出现的路江南路没白没露台路相见的哈莫面的过见的呀对卡地拉是地拉嘛屁吧的哎呀把脚嘞不大把大哈故就故事关的不得路你要忙进给买的虽然呢得了得得呢地老家也高木说木路过接受生前的安娜大娃大脚屁吧的不大培养也娜大娃大呢安伦恰那三前的娃大个路路那个飘生的虽然那个跟了谁的巧烂木苗妈比当大人木杀的慢压的阿绵人带他的阿大娃娃的贴吧的阿拉说人这马路没有不拉地他的孤独阿孤独他那地那里也得呗起码这对呀谁阿罗表然的没读呢哎乖怕将地路这边的乖乐呀的说的谁阿罗个咕噜表弟的阿祖马吉祖趁拿头我不知阿姑表达的哈不过了这场算的表达没把握我不知表达的哦老家有的他爸爸有的是不是过半年内不一旦面现在先前东大家部真表达真的别把握阿姑先表达表达的我不知你呢男人比哦手比阿江就马萨的这个对阿这边给买的这个对不我不在马标吧我不在这个不大吧的这样的面哈阿这边马细的这个没有对不这样的我呢乐看用机的没有吧我这个大爸爸呢干你妈的我不在这个不大搞什么培养哈这样的片好吧的标给吧的哎他们没培养好母培呢培养好手臂闹爷的家面嘛把他的肉洗得薄的。别问那娃里这个抽穿他的肉的洗吧的。他们有这个肉不行肉不大把他家面嘛的没有保护。可是人家女嘛的闹啥意思啊女爷的家女闹不烈的阿婆的阿喵喵
都把拉下来后，起码要你的，他妈三十年来，地价比批发的。明天个来五人标准的老标给我的，阿姑奶奶特别标标把我们。白老弟啊，他妈江南的这个娃，木兰克道也灭单的，三年的江面包拉的嘞，所以。可以这个的唐人啊都在东姑闹嘛。那我妈庙不想面积可以搞的了天。因为这些所谓八大一三呀五里几个他的培养刘罗家所比周边经验给我的。而你这种啊胡萝卜那个阿罗马西尼家的培养队阿纳班队所长的那位罗马格德里开文队所长。那一个保险门也阿门口阿龙呗，来那有的给人家发达吧。阿里这边保险门也阿门一样，发达也半边比。可怜人碰见对哈，在乌山门不认得会。乌老板刘大老干几个，阿多呗爷爷叔叔，姑舅下多家那里，阿面子洗给我的。哎，姑娘啊！因为这些所谓自家也特别高多，本来所以，可能人把那个没用钱的路，啊别这种的那个标的路，啊别单白买，第六啊别单白用的么家务，那不嘛的，我也敢没这样，咱看看呀，我们有错吧的，第六，把这片子来所以。保险门也阿门一样，说比客人八大个没用几台路的个，你谁来家的？别的人啊，老当白马戏的，南屋的那个，而陛下路有的嘛，所以要家美马，那座格里巴马将先来了，米朗在对比，阿大片嘴看家家话的，阿那个乌布人啊，阿杨彪他们好把握。乌罗巴亚族人家啊，看人嘛表达吧，没有人可怜把咱的乌罗巴他们能够拍击吧。啊，我提他妈三级就年家没了，年来也年吧。没那个他妈三级乌达人家表达的，都说也他妈江山里个，路上那个几个江山爷呢，咱们龙江根部江山爷里个，别的说的起码都有哪几呢，比如他的把咱披露。阿龙刚把的路标多吧？地他妈三几条嘞？咱那地路，因为这些五里几个，密码密码，六欧码，那么标的吧？我不在路，不在八大里头，阿公对公家嘛呗，天妈的！这地是谁分？阿别本部那个来呗？亚洲人的密码，阿龙呗讲了吧的？他这个怎么标的吧？随便谁也讲弄了吧？这个苏比亚嘛，所以克里亚那个特别勇敢的乌罗巴的昆龙，还多呗古塞段路，十几里皮来家的加几把呗，得来家的里那么难把握。他路子遥远，随着那的拥挤结果，那么看呗，一点拥挤啊，表露的，阿他妈是那队长呗，皮巴的，阿里伯的嘛。客人养碰见就也阿美呢，阿鲜烂烂米秀，比如大棚谷表演员，好的背带机接灯唱老板的，卢邦奶奶起笔阿带队送给伢的，那外嘛卢瑞哥第二年六六没伢们对了着嘛，江瑞哥他瞄着屏表那比马丁卢达阿啥西的，客人养刚上几岁个。也家比得边头家的，达到马丁路达个罗宾格德里这个集体现在这来家里的，路途这个当比看不来路达阿古路达人干净片的，客人八大几片的，客人八大几这些也得你能给他批判的，这哈江边山这个客人江边个过桥这边。老不着呢，天涯里个不雅好路也家路，因为这些皮薄烂牙大把呗。哎，我不在路，不在八大马的，奶奶爸爸
ဒါပေမဲ့ဒီလောက်အထိရရဆက်ဆက်ဖြစ်စေတဲ့ကြံမျိုးမပါပါဘူး။ဥပဒေအတိအလင်းပြောရပါတယ်။အခုဓမ္မဆရာကြီးများလည်းဘုန်းကြီးစာတွေကိုတင်ခဲ့ဘူးတဲ့ဘုန်းကြီးလူတဲ့ပကေးကြီးတွေပဲ။သူတို့လည်းအဲ့ဒါတွေသိလျင်နဲ့ခရိယံပြည့်မဲ့ဖြစ်သွားရတာနဲ့တူပါလေ။ခရိယံအီကွင်စီရှင်ဥပဒေလောက်ရဆက်တဲ့ဥပဒေမျိုးဥပဒေတို့ဗုဒ္ဓဘာသာမှာမရှိပါဘူး။ ဒါကိုသူတို့လည်းသိကြပါတယ်။ဘယ်နဲ့လဲဆရာကြီးတို့။မှန်တာကိုဝန်ခံကြစရန်ဆိုရင်ဆရာကြီးတို့ရဲ့ခရိယံကျမ်းနဲ့ဗုဒ္ဓဘာသာဘက်ကကျမ်းတွေကိုအကျမ်းအယားချင်းပြန်ကြရင်ဗုဒ္ဓဘာသာကရှုံးမယ်ဆိုတာဆရာကြီးတို့သိတယ်မို့လား။ဗုဒ္ဓဘာသာနဲ့အကွာဆုံးဟာရှာတော်ကထိတ်ဆုံးကတင်ပြီးပြောလိုက်တာပေါ့နော်။သူတို့ရဲ့အင်ကွီဇီရှင်ကြီးကကြောက်စရာကြီးတော့ဦးလေ။ ပြန်ဝဲဆိုတော့လေချက်ကောင်းကိုစကန်ရတာပေါ့ကွာ။အမှန်လည်းဖြစ်ခဲ့တာကိုဆရာတော်ကဆက်ပြောတယ်ကွာဒီလိုခရိယံဓမ္မဆရာကြီးများကိုဥပဇင်အတူမြတ်တာရက်ခံလိုတာကတော့မိမိတို့ကိုယ်ပိုင်အုံနောက်ကိုအသုံးပြုကြပါယုတ်တိရှိမရှိစဉ်းစားကြပါမျက်ကန်းယုံမျိုးမျက်ကန်းနောက်လိုက်မျိုးတော့မဖြစ်ကြပါစေနဲ့အကြောင်းအကျိုးဆက်ဆက်မှု ယုတ်တိရှိမရှိစဉ်းစဉ်ကြပါဘလိုင်းဖေးဆိုတဲ့အကန်းယုံရယုံကိုစွန့်ပြကြပါစဉ်းစားညာရှိသူတိုင်းဟာယုတ်တိကင်းတာကိုပယ်ပြီးယုတ်တိရှိတာကိုသာယုံကြည်ကြပါတယ်လိုက်နာလက်ခံကျင့်သုံးကြပါတယ်ဥပဒေကဗုဒ္ဓဘာသာကိုယုံပါလို့မဆိုလိုပါဘူးတဘာဝကြကြဟုတ်တိုက်မဟုတ်တိုက်စဉ်းစားကြဖို့လိုပါတယ် ကဲဗုဒ္ဓဘာသာအကြောင်းတင်ပြပြီးတဲ့နောက်မိတ်ဆွေတို့ရဲ့ထာဝရဘုရားရဲ့တမန်ကျမ်းစာတွေယုတ်တိရှိမရှိကြည့်ကြရအောင်မိတ်ဆွေတို့ရဲ့ဓမ္မဟောင်းကျမ်းအပါအဝင်ကပ္ပဦးကျမ်းအရဒီကပ္ပကြီးကိုခရစ်မပေါ်မီလေးတော်လေးခုနှစ်မှာထာဝရဘုရားကဖန်ဆင်းတယ်လို့ဆိုပါတယ်ကဲအဲ့ဒါကိုစဉ်းစားကြည့်ကြရအောင် အဲ့ဒီအခုနှစ်နဲ့အခုခရစ်သက်ကတည်းက1946ခုနှစ်ကိုပေါင်းထည့်လိုက်တော့နှစ်ပေါင်း940ဒီကဘာရဲ့တက်တန်းရှိတော့လေဟဲ့အဲ့ဒီတော့ဒီစကားဟာဘယ်လောက်မှန်တယ်လဲဆိုတာဆက်စစ်ကြည့်ကြစို့အခုခေတ်ပေါ်လောကတပညာနဲ့ များစွာပဲစန့်ကျင်ကွာခြားနေပါလေဂျီယိုလော်ဂျီလို့ခေါ်တဲ့လောကဓာတ်ပညာပထဝီဗေဒဆရာများကတော့ဒီကမ္ဘာရဲ့တက်တန်းဟာအတွန့်ရှည်လာပြီတဲ့အီဂျစ်ပြည်ကမန်မီလို့ခေါ်တဲ့ဆေးဖြင့်ပြုလုပ်စီရင်ထားတဲ့လူအလောင်းကောင်ကြောင့်များဟာနှစ်ပေါင်း9000ကျော်နဲ့8000ရှိပြီလို့ဆိုကြပါတယ်အနည်းဆုံးနှစ်ပေါင်း6000ကျော်ပြီလို့ပြောကြပါတယ် စီလူရင်လို့ခေါ်တဲ့ကြောက်ဆောင်များရဲ့အသက်ဟာနှစ်ပေါင်း9000ကျော်ရှိပြီလို့ပထဝီဗေဒပညာရှင်များကတသံတည်းယူဆဆုံးဖြတ်ထားကြပါတယ်။ကဲဒီတော့ကမိတ်ဆွေတို့ရဲ့ကပ္ပဦးကျမ်းကလာတဲ့စကားဟာစဉ်းစားဖို့မလိုပေဘူးလား။စဉ်းစားလိုက်တဲ့အခါယုတ်တိကင်းမဲ့နေတာကိုတွေ့ရပြီမဟုတ်ပါလား။ကပ္ပဦးကျမ်းရဲ့အဆိုကိုခရိယံလောကထအိပ်ပံ ဆရာကြီးများကတောင်အတီမပြုတ်နိုင်အောင်ဖြစ်နေကြပြီမဟုတ်လားပြီးတော့မိတ်ဆွေတို့ရဲ့ထောက်ရဖျားဟာကမ္ဘာဟောင်းကိုသာဖန်ဆင်းခဲ့တယ်ကမ္ဘာတိဖြစ်တဲ့တောင်အမေရိကတိုက်နဲ့မြောက်အမေရိကတိုက်တို့ကိုဖန်ဆင်းခဲ့ဖို့မရဘူးဘာကြောင့်လဲဆိုတော့ကမ္ဘာတိအကြောင်းဓမ္မဟောင်းဓမ္မတိနှစ်ကျမ်းလုံးမှာအရေးအမွေ့မြတ်တောင်မပါပဲဘူးပါတယ်ဆိုရင်အထောက်အထားတိတိကျကျပြပါ ဒါဥပဇင်းကဗလန်းပြောနေတာမဟုတ်ပါဘူး။ဟောဒီမှာဓမ္မဟောင်းဓမ္မတွေကိုအားလုံးရှိပါတယ်။ဘယ်အခါမှာပါတယ်ဆိုတာပြနိုင်ရင်ဥပဇင်းကဝင်ချတောင်းပန်ဖို့အသင့်ပါပဲ။အမေရိကတိုက်ကိုခရစ်တက်ကတည်းထောင်းလျာကျော်ရောက်ခါမှစပိန်လူမျိုးခရစ်စတိုဘာကိုလံဘတ်ကတွားပြီးတွေ့တယ်မို့လား။ဓမ္မဟောင်းကျမ်းတွေလိုကတော့ အခုအထိဘယ်သူမှသိနိုင်မှာမဟုတ်သေးဘူး။ထာဝရဘုရားသခင်ဟာ
都也去找面别家的。一得里那九路庙里个，一级不严，爬路来个盖点米。巴勒斯坦那巴勒斯坦个不买啥，二里不严，马来年的和德穆里亚这块干啊，别跟亚根皮的阿美利亚这个面，大部来铺没讲没有了。都盘在那个吧，所以阿美利亚哈。阿龙他爸爸比是保命比，这边呢难安一毛了。阿里路没路开了，过朝前安平，朝了平阳也盘山门下，你也没家地步，没必种地步路呗，收也没包。比如我不是也，没做的皮家的，客人他妈谁也没个，盘山门过多多面面标价的，阿里朝了平阳盘山门下的，多多为身上是便宜点的。把来盘山来盘山来的，这个被盘山来查完了，哎呦盘山来的呀嘛，啊谁谁没在那里过表不下子，阿嘎达他不没把握，他把我有地做吧，把他妈的嘛刚回来没几个盘山来，昨天那家了，莫名的接皮子，一那一见钱那子说的，这个没家比了，这地呀那嘛。这边苗苗哥盘山的，石头的，你妈着，你哥盘山的，俺俩没水路也他妈好家嘛，八里镇呗。俺里天嘛，你哥么盘山米，这边苗苗哥盘山的，说的啥么礼物了？骗人么骗人哥，现在咋吧？这边面啊，你也领养哥么也呗，么皮肤说的哥，好的不应打车个，长途来他妈的地吧嘞。阿古嘎啦，老个啥西亚基队嘎嘞，切切那队偏人家吧嘞。提到个，没水路也差不多不要哈。第一次生过嘛，那么嘞也没要回不啦，先咋家吧？比如你们喜欢的，阿林阳盘山嘞的，比如这边面边面，修下铺，奥西间、奈托间这队过来没盘山个有。阿古表扬那个。没水路现在家务的别忘了吧，啊别收入的没好保护。都说他妈江山爷，可怕的单努力人呢。他不让也潘森某么还哪里嘛，可哪也比，屋里拿来保护。姑妈是阿罗臭边的，那吃老百姓的了，到了天昂表奶奶为哪屋里？也嘞，都嘛子，阿些广东塞表来保护没？哪场地都塞表的话。那当地啊，这个，他我那培养也蹦得人皮巴的。他妈是啊，这个他我那培养啊，蹦得人没戏。搞他妈培养嘛的，蹦得人下路压的都输多巴的。他我那培养文艺路等等皮巴的的，这没水钓的没把握。可能现在，俺那个呗，钓里钓的细家巴的。文人老等等的系列差不多偏我没水路标的路后母现在几家吧走。可把我家嘛说他那个阿丹的一话。都说没水路标的没水路标的差不多偏我免不下的嘞。那一下嘞对对下家免下的嘞。也够干了免用的没干我差不多偏的那把当下的嘞。某人家里家老差不多培养个，路开那个没路谈的，文人老在在西的，差不多培养个，来地呢出来路，帮助多的的是，该那地文人老在在差不多培养嘛，来地别个也的嘞，正常家吧，一不然很少的路啊，都来追不完的嘞，咱们么搞这呢嘛，差不多培养哈，一不然很因我两笔，伢子当三多把的是。某些个嘞，对对前前面嘞路哎，哎呦，他妈讲啊，他那皮亚古面部最乌嘞都，俺要死没了啦。第六说人，文人呆呆撇着，说的这个我们现在来比乌啦，现在家吧，阿爷没用家吧嘞。比如南文人呆呆撇路，蹦着那么西乌嘞，哎呀，第一单嘞，咱们呆呆标了。都说他们那培养也蹦得难过，他们好家嘛，把那咱表扬嘛，年年现场的都来了，
有啥能力是吧的。他讲第一单的这边的这碰到他都输了嘛呗。把将来走到别的多江看的阿拜三里三个石桥嘛。他们那朋友也碰到那个对对家家破别他吧的。比如看看阿拜桥嘛的爸爸的的。阿里家也输赢他们那朋友也碰到那个刚不敢那个都飘的。面龙啊米养该都倒把的。切到个米也碰他的接你玩的都的。娘那个接空的龙骨跟他的。不然嘛那拍多啊大学金的桥串你的。五九空的桥系的面龙空的龙系的。哎那他们那拍下也崩吧呗。不过那边爱丽崩系的路地要过面对应。没水撇着他妈谁啊对还因别家里面真的我不认识我姐姐那么别话本来的是要有大人是要胸下多的可能培养也来看那逻辑都在那吧来看那种的细碎说的帮我先的陪路挂下的说的对比某了是中的这个他们的培养你的压力大吧呗他们的培养也你要那八点路没水怎么想住吧没标给我。没标给他看到没地下路呢住吧的。没水说没地的也我不想给标给他的啥不。他们不要啊他估计撇着嘴刚给的困嘛俺俩从我当班中撇着苗配刚给白马戏的。屋里人都可的可能先接也来不满你的的。哎呀我不想养表的没保护。Lucas Aris 写的 Astronomy and Bible 路口的那个北端的他妈讲的说的少 God dwelling place 说的看嘛爸爸的哎呦他们的培养也你也天下多点的不哎你少过可以让他妈没说明我也比怕家吧阿美利亚比加利福尼亚个比那个臭他吧阿里不过几个说我的超大培养那个我没表达的他妈是要这个接住阿米亚基节目讲的没水就表达单打输赢没水就阿玛单做面他的超大培养嘛你的呀你呀没事对呗我们一面阿七一年别做吧里面他们让培养也蹦得难呢蹦得难没事表比现在我们一家有超表他的哈贵过没事都都偏安你的你啊让下楼啊破光路啊地的哪趟人哪趟人的下楼啊客人人家我都配着马下里的不地的天下你们哪里这不过人家马边家的人个这个下楼我客人偏那么拉路没有人家的使用人下楼没得没工人没偏那路啥也没么看那道呗这个沙滩就是不不一个样的过西亚道家呢这处长马里嘛格朗南美国 Satan of the Bible as we o g a t a l 依然对不起过给给南马阿切古设计工作过下个地图西亚道地图设计的过别怎么切开了他们的培养也得不到批判的这批判怎么没水没水怎么西亚基督过他们的培养也讲过阿刚级别标准价吧的。他们的培养也没刚讲过说怎么好怎么的那讲了嘛把对面你要把这些这面相关比标准价吧的。没水都个没标价呗碰过他家里头我不认个厉害比他们的培养也没刚不能够标价吧我们。我不认呢没水路也差不多哈培养所说我刚一边撇水路的水人呢差吧的。大卫们他妈讲的怕几个这卡家了嘛培养呢阿妈盖的没刚大的把他对呀吧的。大家无不能表达没保护都说他妈讲的真叫的吧。大嘞他们的培养过人家有大大文化多大路说吧的。
Naha, nyuzu lo piya pide lu, taura piya kuro le, hoya jian. Le, na se le ma, piyo ke jau, wala ji piya bale, jian ma, tuya bale. Taka dama hao jian, tuya hoya jian, kong, ta se ma le, kuro go mongdo duro go, piya si jian ga, duro yi miyam mao nai, apie bedo, piya piya to mu jang go, ti ma lo lu. ปาชิบาเลยอะไรจังคนเสียชาวมาเลยเดินด้วยพยาธิเขียนทาวราดีเดินไล่พยาธิมุดอลูมิโอบังโกเพื่อเสียมีเดินยิ้มเสียดีตุรุโกมาตนาญาตุรุพยาอาเวมบิวยาเวบิวเลนที่มีเลือดจะจังพิเรมีลูกปาชิบาเลยทาวราพยาจะช้าพยาด้วยยงจีเจลูก ตบเจ้าหามาดูงามอะไรวะตบเจ้าพยาธิกูมาจีนอยู่จานเนี่ยรูปเจ้าเกิดเยสุกันเลยตบเจ้าพยาธิกูปกติแต่มาห้องแต่มาเด็กนั่งจานลงมาอะไรไม่รู้ปีนี่นี่บ้าเลยกูเดียกันจะเก็บมันกันเลยยืนอยู่ดูว่าไม่ใช่บ้าวชาวนาหันด้านนี้จะมาลูบ้าวลาจีลูจีสั่งจีลูสัวมาบ่กูรอมุมมาลู ไอ้ลูกไม่เปลี่ยวเหมือนบุอเมียชาวนาเนี่ยเลยลาจีว่าสั่งจีว่าลูกเปลี่ยวเองตัวรู้เองมุมมองนารีปอกงดมาบุเฮ้ยน้าวเด็กขาท้าวราพยาเอเจนซาริจ้าไอ้ท้าวราพยาเอเจนซาริจ้ากูรอตู้เปลี่ยวนี่จะมาลูบาบุแต่มาห้องจันทร์ตะคุลงกูเสี่ยวจีเมสุยเองมะกำมือด้วยเส้นดาราดีมะกำนาลูกบุลงดาราดีใจดวงดาราดี กูเลยลูกแก่ได้เลยอเมียจีด้วยยาบาลีไหมอู้มาบูดังเลยเนี่ยเราทุกยาบาลีไหมอเมียเส้นเส้นนั่นเราบอกเลยข้าพเจ้าข้างตรงเดียมาลีกูเช่าจีมีลูกงาต้องคนเสียตัวลุงยาโก้ตัดพิการเลยนี่คนเสียจีนเสียลีเสียนี่มาเลยไหมอายุเนี่ยอเมียกิโก้เลยอ่อนใจเลย เอ้าตอนเลยอาจารย์ข้าเนี่ยเสียชีวิตมาเทียนชาบาร์เลยน้าเลสซาชิดาเดเร่ท่านเลยตอนเลยอาจารย์ข้าเนี่ยเสียชีวิตมาป่าวาร์เลยท่าวราพยาหาตะกงเสียนตัวบ่ดีลูเสียนตายูแคมบิโอยูโรลูบังคนตัวกูตัดบิดเร่เนี่ยคนเสียดเนี่ยเสียดสังหารกูจีบอ่ะเอริจันต้องเสียชีวิตข้อมายูใจตาว เอร่ากูท้าวราพยาเสียนัยโซโตดูพี่ตัวกูท้าวราพยากะก็มีดอกมุ้ยแต่ข้าจะเสียเสียมาทัวมุทัวราพยาท้าวราพยานี่เด็ดดอกมะมุดดอกจ้าอ่อนนั่งกูเลยก็มีดอกมุ้ยดูป้าพยามาเลยเอร่าพระจังเลยสุดอ่อนนั่งฮะมุสุมาบริโกตาดมียาอมาปองเดินโลบาร์เลย เฮ้ยเจ้าข้ารู้ตัวว่าเมียเอียนยาทำมุวาระเสียจักกูท้าวราพยากะตัวด้วยไปเดรตรงยาเนเซนีเนเซโตรู้ตัวว่าเมียยูรุยมาจะไปนิมาสูรุลาโรมาพิโอดาหูเลี้ยงยาดาอ๋อมุดาวาระเสียจักกูเลยเวท้าวราพยากะด้วยไปดีเดรตรงคนเนเซตีเนเซนีเนเซโต เฮียชาละอนาคตจะขันเสดงอภัยกูเสด็จสังฆาเสด็จมาจีบะไม่ใช่รู้ยังท้าวราพยาดอดาจีจังหรือมียาจีด้วยยาบาลีไหมตุบยอดามันนั่นแหละยังอภิเษกอยู่เลยอภิเษกเรื่องรู้กูมันเกิดเต็มบุเลยท้าวราพยาก็จริงใจเรื่องรู้เลยอารมณ์เดียร์เสียก็มาเลยแต่ยังเอาอย่างจะขันเสด็จกูพักจีบะ อุบเสงาเชนเนลุลุพามาบียาบียาดีเนโรท้าวราพยาทวราเต็นโยโบเซต้าเอาด้านจ้าบุญวิโกมาลักิอนาคติจันอาคันเนมาตุยาบาลีเมงายเจดูโรโกมาเอาไม่เดนเต็นโยโกงาจินเซมีเต็นโยเอตาเซมิเซอาลุงโกจังเมพอยาอภิจันคาโดมุมีซาดิโจโกเอริคามาตุยาบาลีเม Loka ma shi de lu a re, lu son re, doki ta re go,
ဆရာတော်ဟောချက်တွေကထောင်းစိတ်လိုက်သမှသူတို့ဖျားရဲ့စိတ်ထားအကျင့်စာတွေကစလို့နှာခေါင်းပြမုန်းတာတောင်မချမ်ဘူးအဲ့ဒီပရိသတ်တော်မသိဘူးကျွန်မဖြစ်နားထောင်ရင်ကိုနှာခေါင်းကိုဂိုင်းကြည့်ပြီးနှာခေါင်းပြပုဒ်ဘာသာဖြစ်ရတာဟန်လိုက်လေလို့တွေးမိသေးတယ်ရှင်ဟာဆရာတော်အတွက်ကတော့ထမင်းသားရေတောက်လောက်ပါပဲဒီမကြီးရဲ့ခရိယန်နဲ့ရေဆက်ဆုံပုံကကြောက်ကွင်းမတန်ခင်ဆယ်နှစ်လောက်က ဗုဒ္ဓဘာသာကိုချိုးချိုးဖဲ့ဖဲ့ရေးထားတဲ့ရှေးချွေရွှေချင်းဝင်စာဆိုတဲ့စာအုပ်ပို့ခဲ့ဘူးသေးတယ်။ပြန်ချေပတ်မဲ့လူမရှိလို့ဆရာတော်ကကြောက်ကွင်းပြီးတနည်းနည်းလောက်မှာစာအုပ်ရေးပြီးခြေပခဲ့ရတယ်။ခုလိုပြန်ပွဲတော့မဟုတ်ဘူးပေါ့။အဲ့ဒီရွှေချင်းဝင်စာအဖြစ်စာအုပ်မှာဘာသာတစ်ခုကိုဇရားဆွဲပြီးတော့တည်တည်ရှာရှာရှင်းပြခဲ့တာ။ နောက်တော့ဖတ်ကြည့်ပါကွာကဲကဲနံပါတ်6အနေနဲ့ဆရာတော်ပြောတာကဒီလိုကွာနားထောင်နောက်နံပါတ်6အချက်ကဖယားကဖြစ်တဲ့ဖယားလို့ဆိုတဲ့ကိစ္စပါမိတ်ဆွေဓမ္မဆရာကြီးများကဂေါတမဟာလူကဖြစ်တဲ့ဖယားတဲ့အဲ့ဒီလိုပြောကြပါတယ်ပြောတဲ့အတိုင်းဟုတ်ပါတယ်လူကဖြစ်တဲ့ဖယားပါလို့ဥပဇင်းကလည်းဝန်ခံပါတယ်ဥပဇင်းကဒါမဟုတ် ဗုဒ္ဓဘာသာဝင်တိုင်းကပဲဝန်ခံပါလိမ့်မယ်ဂေါတမဖျားဖြစ်တာဟာအကျိုးတရားပါအကျိုးရှိလာတာဟာအကြောင်းရှိရမယ်ဆိုတာကိုတက္ကပါလုံးမှာရှိတဲ့ဘာသာဝင်တိုင်းကထပ်ခွန်ကြပါလေဖျားဖြစ်ဖို့အကြောင်းတွေကိုအကြောင်းပြုပြီးတော့လက်တွေ့အားထုတ်ကြိုးပမ်းခဲ့တဲ့အတွက်ဖျားဒီဟုသောအကျိုးတရားကိုရခဲ့တာပါအလွန်သဘာဝကျပါလေဖျားဖြစ်ဖို့ကိစ္စကိုဂေါတမဖျားအလောင်းတော်ဟာအလွန်အမင်းအားထုတ်ကြ
都卡里阿妈去看个呀吧嘞。顺路前阿苗苗哥阿公阿婶顺路开呀吧嘞。端端子呀阿孙阿妈对伢护着月，对过来呗，得送得苦面，没你个熬，阿龙哥当然别夸着木个呀吧嘞。提到路大路个。阿妈好路听你的五八的阿孙阿妈追过阿妈在爸妈谋的有难的嘛的娃娃婆媳宝宝母母的看那大巴啦路阿妈弟弟大便有的学年多不要阿豆豆母个呀吧的可能阿培养皮肤将我阿比多阿片培养地有多就我呀吧的托亚西多的呀哈一了解是有难的娃娃但是了解也咱的别的生也见过本来也前边地本来过说不比谁也别的没得那做的大娃娃都可记住一欧说也不要批判个啦地不完没有公也公献的那你都可那边那咋咋啊批也嘛咋的批判个啦路地面都没给完的高人马过来过来呢地一带地面比路人过来地一带地面这样的好表表的用表都没给完的他们培养路的路人这个都是用机过过的路过嘛给他们没用机的路用你牛族间看下没但看没路没表给没好给完高人马心中培养好大家的白头白皮皮明明说也给你的名言名的老老面目都挂着看下没给你的男人男的老名言没有收入吧的给你的说的吧的老爸阿伯姑对着大美钱多的阿面出钱摩哈没地那么的都为钱我收入吧的阿拉里我地那里也白头白地那里地那里公话古老面看下的米个年一没见了没路收入吧的收入应该多葡萄也路阿片阿江的古西路的阿江的古包拉间啥的十三亩面没收银丹尼亚可吧的提丹尼亚说的阿江就是他妈妈都快去心里的面大给啥的米给啥西瓜也给啥不怕的地面也说的加码也三道一泥产业第三一道一泥业路比种普通的呢要把抓马骨不随收银压肩没比种的片当大苗马阿头压肩杀的我把他都卡住的没收那样他是都把苗边你家要把的还有阿江就是地单的压个阿江就给你人家一股家好老板都在摩尔里屋白家吧路可能嘛先到培养个好家都没给吧的。哎哟培养皮阿托木叫培养皮阿的路大满个培养皮大骨头这个把龙啊没念吧呜可不培养西面的现在家的不顾人家的掏款查家吧咦。不买不能表没收银江南比别人店家阿托开的对 BMAICA 三年三百万的奥秘不会提给你的压给你的叫没有问到一般阿三系的阿九的股压给把的提不应到这个一般没骗钱的路不应该没骗钱的路是吧的啦心没不保阿罗骗钱家麻烦呗多多把叫没骗家的嘞偏来的江家里有阿们偷开路博但没亚路啊的这些撇着按我家讲的但这大家的这些撇着了把面按我家洗把不来第六位路啊撇撇着按我家不撇啊撇撇你路撇你不没路啊撇啊撇路啊路撇的说的按我家了路啊撇撇人撇啊路撇人路啊苗撇人苗怪路片按我这样没讲没有了表单的用家的人所以阿龙过半年说的对啊阿拉卡一片也都没路没说的呢这里三张用的嘛用的
คุยกับกังกูตุ้ดกันยังสองปีเปล่าเลยยังไม่เจอเลยเมียนูน้าดูโซเลเวจีโร่เว้ยเส้นโซดาโป้ตองโซดีเลยซีนี้จะดูดีมั้งเหรอข้าจะไปเน้นแต่ทำอยู่ที่ที่ตุ้ดเล่นยันวิชิตาเว้ยงานไม่ได้เข็นลงมาสูงเนี่ยยาดามอยู่หรอจันโอโรลูดาลูรีเว้ยชี้เหรอโฮมูเส้นซาบูเส้นซาโกมาเส้นซาเจียวู乱子也表演，乱子来家了呗。后头乱子个奶奶，乱子也公路乱家了哇。不然也记不啦。啥个来说啦？俺来六百八三百多，哪个啦？不记得六六个乱子嘛？面一面都有路，后妈这个骗你了没？啥个你了呗？记住嘛这个骗你的，哎哟，俺俩就都六六的呗。后么有地他爸玩的嘞？ 奶奶了，现在家务包，表来用不，说的，刚来没讲嘛，他爸我来没家务，哥嘛现在面子难拿，你阿哥，阿对奶奶呗，来了现在家务嘛包，培养个培养别的，说的，有的没洗吧？他个哥个表叔路庄刚来没嘛子个当没包，培养个培养别的，说的，有的给买的对，用几部弄开眼吧的。 表来没用家吧呢？现在比嘛用家吧。六天话，家里比三百点不白呢，比MASA昂呢，说的，没水就用家么啦。来他妈的要个来来先，比较来没通，没热，表来没热，高来没晒，一年进来没表白白呢。哎，我妈一年用呢，十八年能办么啦？别着嘛没也能办。 老马跟我爷爷的说的，天下话呗。阿姑来培养别的说的，培养皮肤龙眼面骨没老白白的，有的是吧么啦？有的没是吧？哦，俺说有的没是啥个，用的没用的，身上几家啥嘛？他说培养个咯，都在用几个月，爸妈没不耐的，该用家么啦？用的那路的估计嘛，阿妈几呗？ 他为了不要被人压的，三十万，别人要杀不得嘞。过阿个路路压的到了讲，过半年呢，下江路压的不散的，但也大姐被骂，也是压的，几万没补了。我不在那个干嘛去了？不要个咯，阿大姨阿奶奶吵的，过阿个国家的，该你说个，那对嘛，过路嘛。 过下来，我天下没理由了。白培养好了个，咕噜噜嘛，热对慢的嘞。看见他妈三下几位表的路，他为了培养嘛，这个路难难些些，所以，这他妈三下几位，果然，地铁啊，别往看，哪里在找么路？人家那边他为了培养个，等着苏当来人，阿龙给啥比你着没？没有了，我不认得嘞。 都是也收张比多的单，相比，哎，谁谁太难有么事了？爸妈不表你，咱们老老无么无了。啊，古老，没那钱干呗。刘瑞宝大伯咱们个股票哪里家比？旁边那那的古老先炒了不要，都个用钱过过几年了，刘瑞个宝大伯咱们个股票来了，几年家家的嘞？哎，哎，你刘嘞？ 谁家那个表来哟？我把那个单子给打呗。这不叫老板的，我们这边呢，为了他的，偏个偏僻的给啥物？谁家那个，将就呢，乌嘛乌面呢，七八他啥物？哎，那送这些多，要比就买。我们那边乌家的那表子的这个，东姑这手偏个给啥？谁家那先别问我，第六个拿着。 那这个咱他妈这个，东姑这手皮啊，做的给啥？他妈是啊，这个，看米着大着，但现在文言都阿偏，东姑帮皮啊这手皮的都飘到吧嘞，看米着说那个差不多，大着说那个也许可以都说吧嘞，他们也可以都话都吧嘞，没出来讲我五百人个表皮啊为啥不？ 他们讲个，他们培养个六三七五好嘞，过段的强国球员
ตัวเดียวช่างกูชอบยามเอเด้ก็ไม่ลงตัวลงกูพ่อยังตัวไม่ลงตัวลงกูพ่อยามเอเด้เอ็นไอโฟเอ็นไอโซเรตียาโบเฮ้ยนะฮะขมิโรท้าวเราพยายามเตียาวะเว้ยเฮ้ยตาเราเยี่ยชุกเรียกกันเราเนื้อสามมาชีบุตีกันบุหัวเลยยามไปบ้านกูยายเย่ไปบ้านกูบ้านยายขันไอบ้าเด้ไอ้เด้อขมิโรเนี่ยตาเราก็ไม่หนีบุล่ะ好了，这下哈，你到过年，都来说这个哈，没有难度。也许可以把叫把那部男的来说的给啥个经验，俺能想明白的。他说俺们家过过年，男的都表了，俺的他说说了，阿公老公模糊，一点点啦，就路苗路过的，走路了吧。爸妈，今年见到哈，第一结果，阿都第一步落完了。 奶奶，现在家务干嘛嘞？现在可以问看，这婚姻了，带带细节，他屋里边个，第一，他把没有大路细伢子没多少钱呢？什么的，什么的呀？没有啊，这都没问价呢。一直的啦，还没有表领导，多面细伢子伢子，还因多家老路，有些个人表个人自家个讨厌，这钱都没有人赚。 可是这波来的没把握，一直在留苗边，啊对啊，波来呀了，天下吧的，波来现在不想被找木拉进哈，可把都可把他留苗没吃，阿龙对皮匠，百度嘛没人人的吃皮吧的，包装老给，大木板呐，一打呀，大把板里呐，包装老给，欧贝斯蒂。 不是那黑家呀，都看呀，阿大呀，阿四阿西的，老家的窟窿多，皮包辣椒，阿手没照他们面子洗吧嘞。阿辣椒，我不认得耶，包在新罗包辣椒进阿罗，开着呢没猪呗，干嘛都干嘛的，所以白都没白皮皮，他这话阿龙都白皮吧嘞。阿那个白都嘛没人来的吃皮的，好哩，这么些阿今年嘞。 本来话咱这家老面个地皮，哪来皮？不过今年皮巴嘞，白的呀，白巴里头面嘛，不咋新了不呀哈。但是话国家木，俺国家国家，俺国么国国嘞路，大家撇家路好嘞这个路面，对不家话的啦。本来说也够招标吧，我不是俺兄弟来帮的。都好嘞，这家伙来拿京东都，都牛逼嘞。 咱们这个马路牌、乡间图、民族么说，那康桥的片子、龙的片子、边的片子，一个毛线，咱的嘛，六块钱买的。那对最近，刘老哥给了他工业抵押过，阿头借钱去吧，马南瑞去骗你家的个主要吧没？俺的抵押过这个用记录，阿头用这个边，几位深夜作业，都看。 但老给不按你比较，我都这三天人家没忙过，对呀没。但你那个六桌多嘛里面，但哈不咋搞什么也，但这几个阿家里个，这伢老爷过来你去办嘞。过来见见都也没，都是把个六百六没有，过六秒也对，都是把个连六百六没有，过不他们话经验。 个个人杀嘛，他们话没说的自个哈，不但不要信，完了说没呢，干你的自个不？俺的心没得开完，把你冻在那腰着，开包来呀，见江湖，开到个人个，俺爹呢，叫苏开吧嘞。你把都认得清我十六姓啊，俺俩的没听见呢，认得清我十六俺到俺俩的没。 他给我十六万多啊，俺俩的地，俺把东西俺妈着，俺怕恁大，俺明年的米，要看嘛恁缺嘛，渐渐过不下时间啊，俺俩的地的，俺俩也就可以包了伢的账吧呗，俺乱想的吧，俺俩啊，他看也就也没打着的吧呗，把老婆拉着来说着，心里为了，俺俩培养的那边。 把老婆拉来说着，身上在露的了。
我不是个正面传媒表达某宝，现在的嘛把的真表达吧，一直的那路没有面嘛，对吧？而且路没有面我硬给的人拉的毛，他给我谁弄人拉的，是不？表扬嘛当多多开吧的，哎，这可是妈妈也，啊，亲亲国表的呀，某地的呀，拉的出来在，也许把那个用几家的那个傻逼，把嘛亲亲的国家的。 个人钱钱钱留来管家呀的，帮点十三一队的别别呀的，俺那啥来管的，还有啥来管的，都是木来呗，管路别那边，哎啦，客人话了就别报，你报别嘛，他妈讲咱那个大把那的，都是这个，这够细吧的，客人打的那也，那。 我就在说呀，来点的路收入吧的，爸妈为钱呗，给人买路，拐边的了哈，客人话他讲路，这说的也偏没理由了。我不是过来看咯，他妈没睡眠的这个话，客人把他问，你妈给人钱了不？把他又话那边拐边里头嘞，这边的嘛没比，这边这个包破了的，最多大路的么？ 梦里不好的，第二个没来拿路吧？我不在奶奶，地管里的谁家谁家哪里个，现在没必要，他把我抱你了，过段时间准备说来安奶奶，没梦了没梦吧？把他说那个了，检查用包，有家包，有苗件奶奶把他一张表皮过来拿苗了，我不在没接那不？ 啊，我看下那个没见那张表了吧？没了没忙吧？我不是也跑到高头嘛？看到，没地方没好改呗，气泡的，好多没给那个，没那没搞嘛？我本来也说了，俺老爷子来给啥么？俺也没用呗，奶奶奶奶，就现在家不留吧嘞？没现在也买了吧嘞？留来嘛，留那块西路，用心那个用来嘛嘞？ 我不是表达过，有的是不是？还叫你现在不表达吧？现在你嘛用不带动路吧嘞？我不是也话那个了，过来也没用钱不？都免过来也没用这钱。奶奶了，现在这钱嘛嘞？哎，他们买新疆的伢嘞，俺妈妈我为办搬家没，所以了，我不是也表达没，慢的了，慢的了，现在家不嘞？我不是也。 不在巴达哈，神经中第二个阿米亚吉阿贝的巴达皮巴的，哥巴达没用路，这巴达巴达外国，那拉皮拉白罗嘛没路包，有人来拿乌龟，没有人来内包，乌不在路皮亚耶，瓦拉亚，乌不在路个面那么别包，乌不在路耶是亚对江瑞西的，白巴达文白皮皮烂烂的，太可难的，乌不在路个。 没信息了都，准备吧，我们。哥把那个用几下吧，路没收了吧？都该骗人，哥也没信骗人。白路苗白皮皮，路上亲人我不认路个，面那么别死吧？不然不要紧个嘞，大伟大的，他说话公龙我面大都查完了，他嘞可能也别个，七八家买，他妈没收的，地皮大吧？好个没了。 我不在那跑的，现在培养个爸妈说么做咱们是谁办的，俺也没用钱不够着，好着没给办的。客人家路，谁用也没，没用也咱们骗没路么好个吧？客人家个路没用的路，那边的路，那口地里的不好个了。俺那哈也是没那面大茶房间，过桥的收了吧呗。 当我的时候，培养节目都讲表演，谁让个，可得导演培养我，说一点拥挤在幕内，一三幕，可能嘛也阿龙我的大来场幕，混乱乱乱说拥挤在幕内，一大的呀，我先表来的，高年老五嘞。哎，乖，杜马吉个，俺一路上来，留言过，求他八个，片尾说出来谁阿个，过阿达真的都阿那结果。 先表比，俺那原来的路，屋里头东单边的快。你工作谁要表达？
ဆက်နာထံအောင်ဆရာတော်ကဒီလိုဆက်ပြောလေကွာဥပဒေတော့ရဲ့ခေါရမရှင်တော်ဖရာဟာအထင်ရှားဖို့တော့မူခဲ့ကြောင်းပါဠိတော်တွေအထကထာတွေအစရှိတဲ့ပါဠိဘာသာကျမ်းစာတွေဖယ်ထားလိုက်အောင်တော့အိန္ဒိယရှေးသာဇဝင်များအယထင်ရှားနေပါပြီရှင်းအောင်ရှားဖွေလေ့လာရေတုတေသနာဌာနများကလည်းလိုက်လံရှားဖွေပြီး တူဖို့ကြတဲ့အခါမှာဘုရားရှင်တော်ဖရာရဲ့မွေးဖွားရာအယမှာအာတောကမြကြီးစိုက်ထူခဲ့တဲ့ကြောက်တန်ကြီးများကိုယခုတိုင်တွေ့ရပါသေးတယ်။မယုံရင်သွားကြည့်နိုင်ပါလေ။ရှင်တော်ဖရာသတင်းတော်မူခဲ့တဲ့ဇေတဝန်အကြောင်းတော်ဗောဓိပင်စတာတွေနဲ့အထင်ရှားတွေ့မြင်နိုင်ပါလေ။ခေါရမဖရာရှင်တော်ဖရာဖြစ်မဲ့တိဋ္ဌာတမင်းသားဟာမဟာတက္ကတိ68ခုကဆုံလာပြီးတောက်ကြနေမှာ ဖွားမြင်တော်မူတဲ့အဲ့ဒါရာဇဝင်မှတ်တမ်းအရာတိကျခိုင်မာပြီးထင်ရှားနေတဲ့အတွက်ဘယ်သူမှမငြင်းနိုင်ပါဘူးဒီကဓမ္မဆရာကြီးများလည်းငြင်းနိုင်မှာမဟုတ်ပါဘူးယေရှုခရစ်ရဲ့အထုပ္ပတ္တိကိုကြည့်ကြအောင်ဆိုယေရှုခရစ်ဟာဘယ်ခုနှစ်ဘယ်တက္ကတိမှာဖွားမြင်ပါသလဲမသိဘူးဘယ်နှစ်မွေးသလဲဒါလည်းမသိဘူး ဘယ်နဲ့ဆရာတို့မသိဘူးကြီးဖြစ်နေပါလားဒီလိုဆိုရင်မေမေရဲ့ရာမရှိတော့ဘူးစဉ်းစားကြပါယေရှုရဲ့တရားတွေဘာတွေခဏဖယ်ထားလိုက်ဦးဘယ်နေ့ဘယ်ရက်ဘယ်တက္ကရမှာယေရှုခရစ်ဖွားမြင်တယ်လို့အတိအကျခက်ခါနန်းနာမရှိဘူးမသိကြဘူးမို့လားဒီတော့ကမှလူထဲမှာအလွန်မြင့်ပြလို့ဖယားဆိုတဲ့ဘွယ်သူအဖြစ်ကို ခံယူပါတယ်ဆိုတဲ့အေယာမအတိကရပုဂ္ဂိုလ်ကြီးမျိုးကိုမဆိုထားနိုင်အောင်တာမန်လူကြီးလူကောင်းမှန်သမျှဟာမွေးနေ့မွေးရက်မွေးလမွေးနေ့မွေးတက်ကလေးရက်ကျုပ်စာတန်းဆိုတာမျိုးတွေရှိကြရပါတယ်ဒီတော့ကခရိယံဓမ္မဆရာကြီးတွေကိုဥပစင်တစ်ခုဂရိပေးပါမယ်တခြားအကြောင်းတွေယုတ်တိရှိတာမရှိတာတွေထားပြီးတော့တာမန်လူတွေကို တရားစီတရားစီခဲခဲရင်စီယုံနေရတာတွေဟောပြောနေရတာတွေဆိုတာမျိုးတဲ့အခုဥပဇင်းတို့ပုံကိုမျိုးတယောက်ကခရိယံဘက်ကိုကူးပြောင်းတယ်ဆိုရင်ဆရာကြီးများကျေနပ်အားရစရာမကောင်းပါလားဆရာကြီးတို့ရဲ့ယေရှုခရစ်ဟာဘယ်နေ့ဘယ်အချိန်ဘယ်ရက်ဘယ်လဘယ်တက္ကရမှာမွေးဖွားတယ်ဆိုတဲ့ရက်ချုပ်ကိုမှန်ကန်အောင်အတိအကျပြောနိုင်မယ်ဆိုရင်ဥပဇင်းကဟောဒီသင်္ကန်းကို ဒီနေရာတွင်ပဲတခါတည်းချွတ်ပုံချခဲ့ပြီးအပြီးတိုင်ခရိယံဘာသာဘက်ကိုဝင်လိုက်မယ်ကဲပြောကြစမ်းတခါတည်းကိုနေရာမပြောင်းဝင်လိုက်ပါမယ်ဟုတ်ဘူးလားအဲ့လိုဆရာတော်စင်ခေါ်လိုက်တဲ့အချိန်မှာလက်ကုတ်တံဩဝါဒံကြီးကသူညာပြီးပွဲဆိုရင်ပတ်တို့လူမရတော့အောင်ပြန်ပွဲခွင့်တစ်ခုလုံးတိတ်တိတ်ဒုံပဲဖြစ်သွားတယ်တဲ့ကွာ ဦးလေးအဲ့ဒီစိန်ခေါ်တယ်ဆိုတာတဲ့လက်ဝေဝဲမှာဆိုရင်ပွဲသိညာဝိုက်လက်တီးနဲ့နောက်ကချလိုက်တာလို့ကျွန်တော်ကတော့သုံးလိုက်ချင်တာပဲအေးမင်းပြောတဲ့ပွဲသိလက်တီးတလုံးဆရာတော်ကထပ်သုံးသေးတာပြင့်လက်တီးပေါ့ကွာဒီလိုဆက်ပြောပြစေကွာဒီနေ့ပြောမပြနိုင်သေးရင်လည်းထပ်ပြီးရှာဖွေကြပါဦးတွေ့တယ်နေ့မှာတောင်းတွင်းကြီးကိုလိုက်လာပြီးပြောပြပါ တိကျခိုင်တော်ရင်အများရှိမှမှာဆရာတော်ကိုဝင်ချတောင်းပန်ပြီးတော့တခါတည်းခရိယံနဲ့ဝင်လိုက်ပါမယ်ဆိုတာဟောဒီပိဋကကြီးရှေ့မှာဂရိပေးပါတယ်။ကဲအချိန်လဲစစ်ကဏ္ဍပါပြီ။မစင်းမီဟောဒီကြောက်ကွင်းရွာနဲ့ညောင်မင်းသားရွာဓမ္မဆရာကြီးဥွှေအောင်ကိုအနှဲငယ်မှားခြင်းပါသေးတယ်။ဆရာကြီးရဲ့စာအုပ်ကလေးရဲ့နောက်ဆုံးမှာပါတဲ့ပါဠိကလေးဟာ ပဲပါဠိတော်ဘယ်ကြားမှာပါလဲဆိုတာကိုတစိတ်ကလေးညွှန်ပြသေးလိုပါတယ်ဥပဇင်းဟာတော်ကလေးဗိဓကတော်ဆံရာပါဠိစာပေများကိုနှံ့သာအောင်သင်မှတ်ခဲ့ပါတယ်ကြားကြနားနားလေးလိုက်စားခဲ့ပါဦးလေကိုယ်တိုင်လဲစာပေပို့ချခဲ့ဘူးပါတယ်ဒါပေမဲ့အဲ့ဒီဥွှေအောင်တို့စာအုပ်ထဲမှာပါတဲ့ပါဠိကိုတော့မတွေ့ဘူးပဲဖြစ်နေပါတယ်အခုဟောဒီစင်ပေါ်မှာ တန်ကားတော်280ပါတယ်ဟောဒီကိုတော်များလည်းအဲ့ဒီပါဠိကိုမတွေ့ခဲ့ဘူးကြပါဘူးလို့အမိန့်ရှိကြပါတယ်
ยาอุปเสนาตะกวาที่ตังกาโรมะบามาตาจะยาตะไสหลองไอ้ปาลีกรีปาเดปิฏกะจั้นสาอูโกเจตุปิปิญญ์ปะสีโลบาเดเฮปาลีกะโรธุระธาระมานารมีกิหิกัมเมระโดเบกุเกสะกุฏะเตลันเปตังวาตังเบกุอะไตตะติยะ အဲ့ဒါဥပဇင်းတို့ရဲ့ပါဠိတော်များမှာပါတယ်ဆိုရင်ပိဋကတ်တော်စာအုပ်များမှာဖြစ်ပါကဘေကျန်းစာအုပ်ဘေမျက်နာဘေနံပတ်ပိသာဖြစ်မယ်ဆိုရင်လည်းပဲကြောပဲဝမ်းပဲကာချကာချဘေငါစသဖြင့်ညွှန်ပြရရှိပါတယ်အဲ့ဒါကလေးကိုဖြင့်ဓမ္မဆရာဦးရွှေအောင်နဲ့တကွာသောဥဒါရင်စရှိတဲ့မိတ်ဆွေကြီးများကအထူးပဲဂရုစိုက်ပြီး ညွန်ပြသေးလိုပါတယ်ယခုလိုဘာသာဝါဒပြိုင်ပွဲကြီးမျိုးကိုတွေ့ကြုံရသဖြင့်ဥပဇင်းအနေနဲ့ရောအခုဒီမှာရှိကြတဲ့တန်ဃာတော်များအနေနဲ့ပါရှုံးနာနိုင်တာပဓာနာမထားပဲအထူးဝမ်းမြောက်ကြပါတယ်နောက်ကိုလည်းဒီလိုဘာသာရေးဝါဒပြိုင်ပွဲမျိုးတွေကိုနေတိုင်းယူရတိုင်းမြို့တိုင်းဆိုသလိုဖြစ်မြောက်အောင်ကျင်းပနိုင်ကြပါစေလို့အာတိတပြုရင်ဤကုန်းချုပ်လိုက်ပါတယ် ကဲအဲ့ဒီလိုဆရာတော်ရဲ့ပြည့်နေတဲ့တခါတဲ့နောက်ကကြွသွားအောင်အလဲထုတ်လိုက်တာလက်ကုပ်ဩဘာသာဆုံးကိုမဆုံးနိုင်တော့ဘူးတဲ့သူမောင်ရဲ့နေလိုက်ပိုင်းဘုရားဘာသာကအရင်ပြောပြီးတော့နောက်ပိုင်းကိုခရိယံခေါင်းဆောင်များကဝေဖန်ခြေပကဟောပြောပါတော့မယ်လို့ကြေညာလိုက်ရောမန္တရကလူတွေအပြင်ထွက်ဖို့ထကုန်ကြရော အဲ့ဒီတည်းမှာခရိယံတွေပါပါနေတော့တာပဲဟေ။နောက်ပိုင်းဟောပြောမဲ့ဥဇာရင်ကဆင်းမင်းပေါ်တက်လာပြီ။ပိဋကတော်မငြိဘူး။ထထူးထထိုင်းထူးထိုင်းထွက်သူထွက်။အောသူအောနဲ့ရှုပ်ထွေးဆူညာနေတော့ဥဇာရင်လည်းစကားမပြောနိုင်သေးပဲ။ငေးပြီးရက်နေရတော့တယ်။ဒါပါပတိရောခရိယံဘက်ကရောဘုဒ္ဓဘာသာဘက်ကရော ပွဲကိုစောင့်ရှောက်ဖို့ရောက်နေတဲ့ပြီးခရန်ရာသူဝင်ကြီးရောဆုံးအောင်နားထောင်ကြဖို့မပြန်ကြဖို့တယောက်ပြီးတယောက်ထပြောသေးတာဘယ်သူပြောတာမှနားမထောင်ဖို့ဖြစ်နေရောဟဲ့ရာသူကိုယ်တိုင်ရာသူဝင်ကိုယ်တိုင်ကဆရာတော်ကိုကူညီမေတ္တာရက်ခံပေးဖို့ပြောတဲ့အတွက်ဆရာတော်ကတခါထပြီးပြောရပြန်တာပေါ့ကွာ အားလုံးသောပိဋကတ်များကိုဥပဇင်းမေတ္တာရက်ခံပါစေ။ကိုယ်ကွယ်မှုမကိုယ်ကွယ်မှုဆိုတဲ့ယုံကြည်ချက်မျိုးဆိုတာဘယ်သူမှတိုက်တွန်းလို့ရတာမဟုတ်ပါဘူး။မိမိတို့သဘောလျောက်သာဆုံးဖြတ်ရမယ့်ကိစ္စဖြစ်ပါတယ်။ယူတာမယူတာအပထားပြီးနှုတ်နှစ်ဖက်ပြောကြဟောကြဒါကိုဆုံးအောင်နားထောင်ကြပါလို့ဥပဇင်းအထူးပဲမေတ္တာရက်ခံပါလေ။ အဲ့လိုဆရာတော်ကိုယ်တိုင်ပြောလိုက်မှအချို့သောပိဋကတ်ပြန်ထိုင်ထွက်ပြီးသားသူတွေကဘေးကရကြည့်ဖြစ်သွားကြတဲ့တဲ့ဒါတောင်ဆရာတော်နောက်တစ်ချိန်ထမေတ္တာရက်ခံရသေးတာဘေးထွက်သွားမလို့လို့ဖြစ်နေတဲ့ခရိယံအိမ်တော်သူတွေပြန်ထိုင်တော့မှဆရာတော်ဟောပါတော့နားထောင်ကြပါလိမ့်မယ်ဟောတာဟောပါလို့တိုက်တွန်းယူရတဲ့အခြေအနေကိုရောက်ရောတဲ့ကွာ ဟုတ်တာပေါ့နော်ဦးလေးဆရာတော်ပြောတာကပြည့်စုံလို့သူတို့ပြောတာထပ်နားထောင်မှမလို့တော့တာဒါမှမဟုတ်ဆရာတော်ပြောတာထိမိလို့ခရိယံအိမ်တော်စုတွေဆိုအတန်တောင်မကြားကျင်တော့လောက်အောင်ဖြစ်သွားသလားမှမသိတာဟုတ်တာပေါ့ဒီမှာကြည့်ရဲ့ဥသာရင်ကဆရာတော်ကောက်နှုတ်သုံးသပ်သွားတဲ့တမန်ကျမ်းစာပါအချက်အလက်တွေကိုပြန်ပြီးရှင်းလင်းချပြတယ်ဒါပေမဲ့ဥတီကျမှန်တော်ပဲကမောက်ကမ ကဘောက်ကြရီဖြစ်နေရင်ပဲညနေ၄နာရီထိုးလို့အချိန်စိတ်သွားရောတဲ့ခရိယံကောင်းဆောင်တွေဆရာတော်ကိုလာနှုတ်ဆက်ပြီးမကြခင်ရွာတော်တယောက်လူအကြီးတအုပ်ကိုဥဆောင်ရောက်လာပြီးကြောက်ကွင်းရောင်ကချင်းမျိုးသားအိမ်တော်စုခြောက်ဆယ်ကျော်ကဘုဒ္ဓဘာသာဘက်ကိုကူးပြောင်းကိုးကွယ်ဖို့ဆုံးဖြတ်ပြီးဆရာတော်ကိုလာရောက်ကတော့ကြတာပါဖရာလို့ရှောက်လီရောဟဲ့ ဟာဒါဆိုကြောက်ကွင်းတရားလုံးရွာလုံးကြီးဘုရားဘာသာဖြစ်သွားတာပေါ့နော်။
Pio saya ini nak uli. Pio saya ni buat cuma ye. Hari cina ni, apa pio tu ni kata, cakun juan tadi ulang bokai, tak kong tadi, kong bang gua cak, atau gua miao jen. Hello, lor tadi yang binti miao ye, lain lain ni, saya ada gua jen jen ucap lo, masuk do bu le mang. Hok da bo no uli, kaya kan sih ulang masuk thane, kuma di jang gua di le, cuma lo tau.黄大龙咯，比地皮龙咯，面也歪米啊！他开呗，跑大跑大问奶奶，第六百皮加麻烦咯。屋里，那里乌秀阳也巴里乌，第六百个白皮的嘎嘎娃路，偷皮啊人家的也啦。跑大跑大个背内钱路，老太太嘞巴里歪过哎，阿些妈妈们好大，不要好巴路，白皮啊奶奶们嘞。古路阿毛看阿巧看，表皮啊新皮啊皮也多。屋里有土白建筑的嘛嘞些，然后嘞，菩萨把咱那八德六位撇撇，西阿罗教那八德六位撇撇，没些阿些，没别阿些呢屋里。哪个家吧？没家的吧？没那家吧？屋里个罗阿顶吧呗？哎，他外面的苦罗马钱的贵。没事吧屋里？王叔山路个嘞，还没事。这个嘞撇开家，表开家，边开家来撇路。马丹马亚奶奶表扬的啊！第一次在队内头，看见我皮内裤、内衣裤，啊都没穿这件布裤。怕皮露的屋里。我听我面头这个问，爹妈，他妈不是当中参加着新屋里呀业务来的，个性刚强个啥表白，都面也吃脚没刚强。表么你把那苏家路跑过来，好个屋里，好个行。苏家路过来人家嘞，过别个乌草麦都没西呗，那边人家小麦几年么？这地边家么你咋苏家路温暖了呀的啊？巴达的呀，苏家路个几大呀不？路对沿街这不，跑跑来的，路费自己，阿古路多点年轻来的。把他的家讲了，谁家都个收买不得忙着也。等那个他把他表来过过家也，刚没留到表给不得他，谁家都个他吃把他那个皮内钱的水，还能有钱的水，龙啊没洗给他，还蛮八卦。好啦，好啦，屋里好开心。哎，好的，乖。把他的家讲表来说的。谁雇那个扫的眼睛？阿拉变的路呗，阿拉干嘛挂路？谁呀？乌昂点我，谁呀？罗几个表舞的？谁雇那个扫他的眼睛？阿拉变呢？哈，刚来的乌嘛，叫侬打开来都不包大油嘞。阿啥龙啊？乌里所用的路没有呗？客人用对人，的确的改变扫太来没路，谁雇你啊？谁吃吧乌里？第几年的等个人物嘞？第六都包他没数啦。提前表来办没？这马来的包包皮乌嘞，乌嘞表皮那里拿长皮了，皮那里奶那里打他，过包他把他将包地哦，就啥也蛮嘞，地的路来拿剪刀磨他，这马路包他把他文刚路也，地个大文路，哪来多把嘞乌嘞？马来的就嘛子耶，古路的包包多家嘞对，表也就好也就磨也就那多啥不贵。大路，大路，大路。